ตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะกวาอีวิรมกุณฑุဆောင်တင်နန်းဒီကကျော်ဦးဇင်းတို့စိတ်ပိုင်းအရင်တစ်ပတ်ကအကုသိုလ်စိတ်မှာလောဘမှုစိတ်ထဲမှာသောမနတ္တတို့ဥပိ္ပခာတို့เนาะအကြောင်းရှင်းပါဒီတစ်ပတ်ဦးဇင်းတို့ဘာဆက်ရှင်းရမလဲဆိုတော့ဥပိ္ပခာသောမနတ္တအကြောင်းပြီးတော့ဥပိ္ပခာကိုဆက်ရှင်းရမှာเนาะအချိန်တော်နည်းနည်းနောက်ကြပါเนาะနည်းနည်းမဟုတ်ပါဘူးများနောက်ကြပါဘုန်းကြီးကလည်းဒီနေ့ဗာလဲဆိုတော့ကျောင်းမှာဒုံလောဘယဟန်ကံလေးတစ်ခုရှိအဲ့ဒါနဲ့ပဲနည်းနည်းနောက်ကျသွားအဲ့ဒါကျောင်းထိုင်ဘုန်းကြီးဆိုတော့လေနော်အဲ့ဒါအလူတန်းနေစွန်းစားတွေဘာတွေညာတွေနဲ့ဆိုတော့ဦးဇင်းတို့ငယ်ငယ်ကတော့ဦးဇင်းတို့ဂိုင်းကုန်းပါဠိတက္ကသိုလ်စာသင်တိုက်ကြီးအဲ့ဒီမှာဆရာတော်ကြီးကစာချဘုန်းကြီးတွေစွန်းစားမကြွအလှူတွေမသွားစာချဘုန်းကြီးဆိုရင်လေစာချပြတ်မှာဆိုလို့ဆိုသူကိုယ်တိုင်လဲဆရာတော်ကြီးကိုယ်တိုင်အလှူတွေကိုမကြွအောင်ကျောင်းမှာလာလှူခြင်းလှူပဲအဲ့ဒါလေအပြင်ကိုအလှူကိစ္စတွေပါဒီမကြွအောင်နာရေးကိစ္စတော့ကြွပေးတယ်အပြင်ကိုမြို့ပေါ်တော်မကြွတော့နေရီကအလှူအတန်းပင်လည်းမကြွအောင်အဲ့ဒါဦးဇင်းတို့ကလည်းအခုစာသင်တန်းတွေပြက်ပြီးတော့မှတရုတ်ကြီးကြွတော့ဦးဇင်းတို့ကအဲ့လိုဆိုရင်ဆရာတော်ကြီးဆိုတော့နှင်ထုတ်ပါစာဝါပြက်တယ်ဆိုပြီးတော့နားတာပဲအဲ့ဒါတကယ်စာဝါပရိယတ္တိစာပေဘူးပေါ့နော်အဲ့ဒါတကယ်အာကျုမှန်တဲ့ဆောင်ရွက်တဲ့ယဟန်တန်ဃာတွေဆိုတာတော့အလူတန်းတွေလည်းပဲမကြွဘူးဟိုဒီခရီးတွေကြွဖို့တော့ဝေးရောနော်အဲ့ဒါအခုတော့ခရီးတွေလည်းလျှောက်ကြွနော်အဲ့ဒါအလူတန်းကိစ္စတွေနဲ့လည်းရှုပ်ဆိုတော့အဲ့ဒါဇာဝါတွေကနော်အဲ့ဒါအချိန်တွေလည်းနောက်ကျသင်္นานတွေကလည်းပြက်ဒါမှလည်းအတိုးချပြီးတော့ပြန်သိရတာပေါ့ဗျာနော်အဲ့ဒါဟုတ်ကဲဒီကနေ့ဘာဆက်သွားမလဲဆိုတော့ဥပိ္ပခာအကြောင်းသင်တဲ့အခါကျတော့ဥပိ္ပခာမှာဦးဇင်းတို့ကဥပိ္ပခာရဲ့သဘောတဘာဝလေးကိုတော်တော်များများတော့ဘာလဲဆိုတော့ဥပိ္ပခာပြုလိုက်တယ်ဆိုရင်ဘာမှဂယုမဆိုင်တော့တာလို့သွားပြီးနားလေကြအမှန်တော့ဥပိ္ပခာရဲ့သဘောအဲ့လိုမဟုတ်ပါဘူးနော်အဲ့ဒါဥပိ္ပခာရဲ့သဘောဆိုတာအလယ်အလတ်သဘောကိုပြောချင်တာဒုက္ခပဲလည်းပဲဒုက္ခနဲ့လည်းပဲလူဟာအယံကိုဗာလဲဆိုတော့မြောက်ကြွမဖြစ်ဘူးဒုက္ခကြောင့်လည်းပဲဘုံလဲကြပါလဲမဖြစ်ဘူးဆိုတဲ့သဘောဟာဥပိ္ပခာရဲ့သဘောကိုပြောတယ်နော်ဥပိ္ပခာလို့ပြောဥပိ္ပခာပြုလိုက်ပြီးဂယုမဆိုင်တော့ဘူးဆိုတဲ့သဘောဟာအဲ့ဒီလိုမဟုတ်ပါဘူးတဲ့လူတွေနားလည်နေတဲ့ဥပိ္ပခာနော်ဥပိ္ပခာရဲ့သဘောဆိုတာဒုက္ခပဲလည်းမကြဒုက္ခပဲလည်းမကြအဲ့ဒါဦးဇင်းတို့မင်္ဂလာသုံးနဲ့ပြောရင်တော့ဖုဒ္ဓတ္တလောကဓမ္မေစိတ်တံယတ္တဗာလဲနကံပတိလောကရန်တရားတွေကြောင့်ကြုံလာရင်လာဘအလာဘတွေကြောင့်လည်းပဲလာဘကြောင့်လည်းမမြောက်ကြဘူးအလာဘကြောင့်လည်းစိတ်ပါလဲမဆင်းရဲဘူးဆိုတဲ့သဘောအလေလက်နေနိုင်တဲ့သဘောကိုဘာလို့ခေါ်လဲဆိုရင်ဥပိ္ပခာလို့ခေါ်ရတာအဲ့လိုသဘောကြလို့ရှိရင်ဥပိ္ပခာရဲ့တန်ဖိုးဥပိ္ပခာရဲ့တန်ဖိုးကအရင်ကြီးမားပါလားလို့နားလည်တယ်လူတွေကဥပိ္ပခာရဲ့တန်ဖိုးကိုမသိတဲ့အတွက်နော်လားကောင်းတာနဲ့တွေ့ရင်လည်းပဲအယံပါလဲဆိုတော့အယံခံစားရနော်မကောင်းတာနဲ့တွေ့တော့လည်းမကောင်းတာကိုပါလဲအယံခံစားရတဲ့အတွက်လူတွေမှာမသက်သာဘူးတဲ့နော်လားဥပိ္ပခာရဲ့သဘောကတော့အလေလက်ထားနိုင်တဲ့အတွက်စိတ်ပါလဲသက်သာနော်စိတ်သက်သာအဲ့ဒါကြောင့်မလို့ဒီမဲ့တော့ဘလို့အဓိပ္ပာယ်ဖွင့်ထားလဲဆိုတော့ဒုက္ခဒုက္ခဝေဒနာတို့နဲ့မဆန့်ကျင်သည်ဖြစ်၍ခံစားတတ်တယ်ဒုက္ခလည်းအလိုက်သိမယ်ဒုက္ခလည်းပဲဗာလဲအလိုက်သိမယ်ဘဝမှာကြုံလာတဲ့ဒုက္ခတွေအလိုက်သိနေလိုက်တယ်ဘဝမှာကြုံလာတဲ့ဒုက္ခတွေနဲ့လည်းပဲဗာလဲအလိုက်သိနေလိုက်တယ်ဒုက္ခကြောင့်လည်းမမြူးကြွဘူးဒုက္ခကြောင့်လည်းပဲဗာလဲဗာလဲဘုံလဲကြမဖြစ်ဘူးဆိုတဲ့အဖြစ်နဲ့အလိုက်သိနေနိုင်တဲ့သဘောကိုဘာလို့ခေါ်မလဲဆိုရင်ဥပိ္ပခာလို့ခေါ်တယ်
Ubekaya Dambu, Nara, Ubekaya Dambu, the Ayam Boama, Nida Tanda Dware, Nara. Naraku Babia Lazaro. Duka Duka, Kanza, Dato, Leveli, Liu Shudo, and Nipin Kanza Day. Makanza Mood, Kanzari. A lily Shude Suraga, a lay a let the Bobe Kanzari. Assume trouble Lubura. Nara, a young Ubale, assume trouble Lubiogine. Uzenua, Lova, Kona in a child in a delusion, Lova zone, Yanto day, Machida in a doing let Doda zone, Bale, Yanto day. Elu Loba zone, Doda zone, Matrapene, lay let the bone in a Ni Nainha, Baye the Bolesin, Ubekaya the Bobe. Amia, Tin the Lubio the Lu, Kayu Masaida Vale, Ubeka Lubioda Mobile. Don't care like me, so I the bomb, Ubeka Luria Alutin, no. Kedasing Ubeka the ball in Nero, no. Tilu Yadavi, Kenadaga Bala Lesero, Ubeka ne, Uzenua. Ubeka the volley, 8 tayo, 8 tayo, no night valley, a lay option shooting Lekana. Do you buy? Kauna ne do leve, Kaune ayurine do leve, vale, Pomame, Magone ayunine do leve, Pomame, Magone ayunet doing mega yogan and let you lem a few. Nara, Kaune ayunine do leve, a young vale, Mujua Miaujua vale, Mapshifu Sure the Boha. Ubeka the Bove Ubeka don't chala machalai. Now Ubeka don't chata Boama, needed tender dwelling made. Nada. Now Ubeka Nesina, Uzeno Balesuro, said they by ma, Tatara Mizatata, said they, so we said they to Kupiawa. Not Tatara Mizatata Jaro, said they at the ball. Not in my Ubeka or Wiranaya the ball. Now Ubeka Wiranaya the ball. Tatara Mizada Jarabale, sit they at the ball, not sit they at the ball. Taliria Balesuro, Coco Biabian and Titara, Birma Dinekajara, Birmama, short tweeted at the ball, not the ball. And it Tatara Mizada Jara Balesuro, say sit they to e, a lay jamu, clearly shooting Lekana. Say no Senira Bobia. A lay jamu Sure the Boha. The Tatara Mizada Sedego, Ubama Bide Kachad Ho Pane Ubama Biles within and ye emia dwani de Mina Congo a leg on it, Julie the guy be the light water. The Mina Gonha Balesuro Quasi in the water look horrible, within not a noir minu. Lema Tatare, the Minagon, Wanagon, Quasi, and Yimia Dwani de Swing, Maunelua Balesro, a Leani Julie the guy video light way. Pego Maletuzia, Yasia, Hinzia, Mounzia, Malubene, Tadali dua, a Legon Bale, Julie Dali guy video light water, Tadala Madadala. No anaga a common use in the Congo, Yay Maunia me, Onia me, Honia me, Hinia me, Elumalu, Nara, Tukabe Lemajabale, Tukabe Lemaja, Sego a dim bale suro, a dim, a Gaunebe yaw, a din Tiara Mulemo, Nara Magonebe yaw, a din Dilu Chabizia Lemalu, a let the volley neve vale. Ni nine the bowl, Balu cholesterol, Tatara Mizada, Sirdi at the bowl. Tatara Mizada Jara Balesero. Say Nesriga, Queda Bioaraba. Say Bioin Lebedu Babida, Sirdi Babida, Sirdi Bioile, Sega Babida, Queda Quebioaraba, not the body. Dudu Babe, a lay jamu. A lay jamu Ragunalu, Begoma Mama, Dali Bale, Julie Gami, like what you made. Ari the bone eat up, Anadulas, Tatara Misatata. Not Tatara Misada, Siridi, Lakana, Kedajamlu, Ubika, Tatara Misada, Batulas, Lucino, Dime, 8 iron, Ballet, a lay option, shooting Lakana, Valagola, Ubika. Says the lady who leve a dim pion, my pion, Lucia Maluvene, lay leather bonnet, neo neve, says the lady, people need. Hey, the Volcana Ballet, Tatara Mizada.
Ubeka with an eye at the ball. Dada Mizadara, sit at the ball. Not sit at the ball. There are Uzenoa, South Amara Abizum Bobia, not the Mara and Nero Uzenoa, David Choguda, Diga Timbia, not South Amara Abizum Pam. Not a good ballet, but Dominata Nebale, Padika. What Dale Bagwales, Dominata Suraga, Naloma Damaya Bale, Kanzare the ball. Padiga Jendan the boy. Dominata Nepadiga Batu the Lelu, not Illumila. Tiga Josure, I made Taloni at Eveli Balezro, Dija Dugabale, Libido Mira Bobia. Dominata the war, Dominata with another Kanzamu with another boy, Kanzara. Padiga Jendan as a Bumu the boy. Ero Dominata Kanzajin Sura, do a buyer the Bolesu, with an eye the boy. By the volley, with an eye. With an eye the water to Bekanama, Joey Malaysian, with a Nekanama, Joey Mave. Do you at the water Bawali, Chief, like Tama Piara, not a digger. Dominata Sura, same a chamami, not a 16 years or Kanzar the Bosuro, Kanza Sura, Gali by Baba, Bakanale. With a Nekana, not either volley, go and do the volley since I like that. I don't do Bekanama join the lady. With a Nakanama join it. I don't bring us a Chandan, Chandan and Pumuraru, then they move with Pumuraru. Pupian, Simamu, the Vogo, Bakanaluko. Ah, that's when you know Yadi, that's when you know Logi, no? Macaba. Puya, she had Lanjang Bito Dida, not Perigasura, Chandan and Pumura. Pupu the Mia. Tave, Bubu the Mia, Tingara, Davo, Chanas of you Mure, Timus of you Mure, Belubu Mure, Nala, you Mure, Bubu the Mia, Balocole, Tingara. I don't do a Bekanama Join. Tingare Kamarama Join Mare, Nara, Tajamalu, Priga di Janan of the Boshi de Bekanama Join, Tingare Kanama Join, Dominadaga, Naloma Damaya, Anita Yungsure, Macaunari, Twitchum Kanzaya, Pito. Kanza to the Bekanama Join, eh? Nekanama Join, and only the Boba in Bama Macato. There's a Jedi or the Miwa, not. And no day to a Jedi or Majagi Miwa, not. And a Dominata di Barelli. Nata you Kanza in the Boshi with a Nekanama Join, the Yaki. Prigaga, Janano, the Boshi, Adaga, Quangonelli or Sadali Piera, Pupu the Mia, Tingara, Kanza the Mia, with another, but not in what they would believe. Just in Sarama, Iran, the Marua, Ninja, Superior, Quango the Bocha, and I need the Hadamana. Pupu the Mia, Kanzana Mia, era Joan Pio. Any Dominata, Tahako, Padiga, Tamayo, Atinka, say, Parade. Dominata, Tahako, Padiga, Tamayo, Atinka, say. Arazuro, Dominata and Liga and do any Pidavia. Magina was a Zika Babila, Jan. Not Magina was a Zika Jan. Magina was a Magina look on your Chuchu the Alivio one okay. The Chu the Alivio no Mahansan with him. See the night general way. Allow Chuchu the Alivio, we are never about it. Jenny, not India, and the way out. And I am in the poor duel, not duel to a kid, too late, Madulia. Not too late today, too late, Madulia. And I Dominata Brigaria, Lujam Pia, John Share Camaro, Dominata Brigaria, Bajam Pia the Lays. God was in the Palace. Go Maluchinari, go Manita Yari, Nechoa, so I forget it. Not Chanyan and Tinamo. Go Maluchine Yari, go Manita Yari, go Machayari, Tuya Joa. Songa between Dominatai, Rigari, Piari. Ah, Sani, on the Yalulu.
ဒီတိုင်းသိလို့ရလားမရရတာနော်ဒါမှစားတော့ရေးရတာပေါ့ဗျာသိကြအောင်နော်နောက်တစ်ခါဒေါမနစပရိက္ခဖြစ်ဖို့အတွက်ဘာတွေအရေးကြီးသေးသလဲဆိုတဲ့အခါကျတော့ဒါကတော့ယဉ်ညိုးဖွဲ့မှုအာဃာတဝတ္ထု9ပါးဒါကကြောက်ပါယဉ်ညိုးဖွဲ့တဲ့အာဃာတဝတ္ထု9ပါးယဉ်ညိုးတွေကအာဃာတယဉ်ညိုးသူနဲ့ကလည်းယဉ်ညိုးရှိတယ်ဘယ်သူနဲ့ကပါလဲယဉ်ညိုးရှိတယ်ပြောကြတယ်မလားအဲ့ဒါအာဃာတဝတ္ထုနော်အဲ့ယဉ်ညိုး9ပါးလို့ခေါ်တယ်ယဉ်ညိုးကဘယ်နှပါးတော့ရှိလဲဆိုရင်9ပါးရှိ9ပါးဘာကြီးလဲဆိုတော့တခါလည်းပဲပြောလိုက်မယ်ဆိုလို့ရှိရင်တော့3 3လီ9ဖြစ်တယ်နောက်ပါ3 3လီ9ဖြစ်3 3လီကဘာလဲဆိုတော့ဒီဘက်က3နဲ့ဟိုဘက်က3နဲ့ဒီဘက်က3ကတော့မိမိအကျိုးမဲ့ကိုတဲ့ဒါနဲ့ဟိုဘက်က3နဲ့တွဲမယ်ကာလ3ပါးပဲဟိုဘက်က3ပါးပါလေကာလ3ပါးမိမိအကျိုးမဲ့ကိုယခင်ကလည်းပြုခဲ့တယ်အခုလည်းပြုစေနောင်လည်းပြုလက်တဲ့ကိုယ့်ရဲ့အကျိုးမဲ့အဲ့လို့ဆိုရင်လူတယောက်ကိုစဉ်းစားကြည့်လိုက်ဒီလူဟာအရင်တော့လည်းငါမကောင်းကျိုးပါလေငါ့ကိုပါလေအကျိုးမဲ့အောင်မကောင်းကြံခဲ့တယ်အခုလည်းပဲပါလေကြံသေးပဲနောင်လည်းပဲပါလေကြံအောင်မယ်အဲ့လိုလူတွေရှိတယ်အခါလေးကြောက်လဲပါလဲဆိုတော့ပြီးရောဆိုပြီးတော့အေးစိတ်မထိန်နိုင်လို့ဖြစ်ကြပြီးတဲ့ကနောင်တော့ပါလဲမဖြစ်ကြတော့ဘူးဆိုပြီးပြန်ကောင်းတာမရှိဘူးလားတချို့ကျတော့မကောင်းတော့ကောင်းမြန်ကောင်းလို့ကောင်းလက်ဟိုတုန်းကတော့ငယ်သေးလို့မကောင်းတာပဲလေအခုတော့ကောင်းပုံကောင်းလက်ရှိရဲ့လို့ဒီလိုတော့တခါလေးကျတော့အောင်းမေးစရာပေါ့နော်အောင်းမေးမိပြီမဲ့လို့မကောင်းဗျာအဲ့လိုလူတွေလည်းအများကြီးရှိဟုတ်လားဒီချို့ကျတော့လေဟိုတုန်းကမကောင်းမြဲပါလေအခုကောင်းတယ်ဒီလိုရှိတယ်တချို့ကျတော့ဘယ်တော့မှကိုမကောင်းဘယ်နဲ့လဲတစ်သက်လုံးကိုကောင်းမသွားဘူးဒီလိုလူတွေလည်းပါလေအများကြီးအဲ့ဒါကိုဦးဇင်းတို့ဘာလို့ပြောလဲချင်ပတ်ဗါလဲလူချင်ပတ်အဲ့ဒါပဲဘယ်လိုမှလည်းကောင်းစရာလည်းမမြင်ဘူးဆိုတော့ဗါလေချင်ပတ်နော်အဲ့ဒါမိမိအကျိုးမဲ့ကိုယခင်ကလည်းပြုခဲ့တယ်အခုလည်းပြုစေပဲနာမလည်းပြုရကြဒီဘလူးပေါ်မှာကျင့်တတ်သေးလားကျင့်တတ်တော့အာဃာတပွားလားမပွားလားပွားကြနောက်တစ်ခုကလည်းပဲလွယ်ပါတယ်မိမိချစ်ခင်တွေရဲ့အကျိုးမဲ့ကိုယခင်ကလည်းပြုခဲ့တယ်အခုလည်းပြုစေပဲနာမလည်းပြုကိုယင်းဒီချစ်ခင်ကြောင်းဝင်တဲ့လူရဲ့အကျိုးမဲ့ပြီးငါမိတ်ဆွေရဲ့ယန္တုပါလဲငါယန္တုပဲငါမိတ်ဆွေရဲ့ယန္တုလည်းငါယန္တုပဲဆိုတဲ့အတိုင်းနော်အဲ့ဒါဒါကလည်း၃မျိုးသွားတာပဲနောက်တစ်ခုကျတော့ဆက်ညင်ပဲကိုယန္တုရဲ့အကျိုးရှိရာရှိကြောင်းတွေသွားလို့နေအဲ့လူလည်းပါလေယန္တုအားပေးအမြောက်သွားပြုနေတယ်လေအဲ့လူလည်းပါလေယန္တုပဲဒါပဲနော်အဲ့ဒါယခုရဲ့ယန္တုရဲ့အကျိုးရှိရာကိုပါလေယခင်ကလည်းပြုတယ်ယခုလည်းပြုစေနောင်လည်းပြုလက်တန်းဆိုတဲ့လူသူတို့ကတော့ယန္တုနဲ့သွားပေါင်းနေတဲ့လူဆိုတော့ဗာလေကိုယ့်ယန္တုဖြစ်သွားနော်အဲ့ဒါဆိုတော့အဲ့ဒါ3 3လီ9လုပ်လိုက်ရမှာပဲဗျာဒါကဘာမှမခက်ပါဘူးဗာလေ3 3လီ9ပဲအဲ့3ခုမြောက်လိုက်ရုံပဲဗျာနော်အဲ့ဒါဘာ9ပါလေအာဃာတဝတ္ထုဒါတွေမကက်ပါဘူးဗျာနော်ဒါတွေကဖတ်လိုက်တာနဲ့နားလဲပါနော်အသိပြီးတော့ရှင်းစရာမရှိဘူးနော်အထူးရှင်းစရာမရှိလွယ်တဲ့ဥစ္စာတော့လွယ်သလိုသာသွားလိုက်ပါနော်နောက်တစ်ခါရောသမှုပဲပြီးသွားရင်နောက်ပဲသွားမယ်ဆိုမောဟမှုနော်ဗါလဲမောဟမှုဆိုတာမောဟမူတာအလွန်ဗါလဲပြင်းစွာတွေ့ဝေတယ်နော်ဗါလဲအလွန်ပြင်းစွာတွေ့ဝေတယ်တွေ့ဝေခြင်းကိုဘာလို့ခေါ်လဲဆိုတော့မောဟမောဟမှာတော့နှစ်ခုရှိတယ်ဗျဝိသိကိစ္စနဲ့ဥဒိစ္စဥပေက္ခသာကိုဝိသိကိစ္စတံပြုစိတ်တစ်ပါးဥပေက္ခသာကိုဥဒိစ္စတံပြုစိတ်တစ်ပါးလို့ဆိုခဲ့လိုက်နော်အဲ့တော့ဝိသိကိစ္စနဲ့ဥဒိစ္စဝိသိကိစ္စရဲ့သဘောကဘယ်လိုလဲဝီတယ်ဒုံမာတယ်ပူပန်တယ်ပင်ပန်းတယ်သူရဲ့သဘာဝဝိသိကိစ္စဆိုတာဘာလဲဆိုမဆုံးဖြတ်နိုင်တဲ့အတွက်ကြောင့်မလို့သူကဘာလဲဆိုတော့တွေ့ဝေနေတယ်ဘာလို့မှမသိဘူးဆိုတာတွေ့ဝေနေတဲ့သဘောပဲနော်ယုံမားတွေ
ယုံမတန်တရားတွေကလည်းဗာလဲများတန်တရားရှိနေတော့ဘာမှမလုပ်လို့မရအောင်တခုခုလုပ်မဲ့ကြံတန်တရားဝင်လာရင်မဆုံးဖြတ်နိုင်တော့နော်ပူပန်နေပင်ပန်းနေအဲ့ဒါကဦးဇင်းတို့တခုခုကိစ္စကြုံလာလို့မဆုံးဖြတ်နိုင်လို့ရှိရင်အဲ့ဒီဥစ္စာကြီးကလက်ခက်တင်းလင်းဖြစ်နေပြီးတော့အဲ့ဒီလိုနှိမ့်ဆက်နေတာဒါဆုံးလဲဆုံးဖြတ်မနိုင်ဘူးကိစ္စကြီးကလည်းရင်ဆိုင်ရမှာဖြစ်နေတယ်ဆုံးလဲမဆုံးဖြတ်နိုင်ဘူးဆိုအဲ့လိုပါလေပူလောင်နေအဲ့လိုအဖြစ်မျိုးလေအဲ့ဒါကြလို့ရှိရင်ဦးဇင်းတို့ကဘာလုပ်ရလဲဆိုတော့တကယ်တတ်သိနားလည်တဲ့လူနော်အကြံကောင်းဉာဏ်ကောင်းပြီးတတ်တဲ့လူကြီးသူမတွေကိုဖွင့်ပြောပြီးတော့ဗာလဲတိုင်ပင်ရတယ်ဉာဏ်ပညာရှိတဲ့လူတွေကိုဗာလဲတိုင်ဖွင့်ပြီးတော့ပြောပြီးတိုင်ပင်ရတယ်အဲ့လိုတိုင်ပင်လိုက်တဲ့အခါမှာတချို့ကိစ္စတွေကအလွယ်တကူနဲ့ဗာလဲအဆင်ပြေသွားတယ်ဘယ်လိုလုပ်လိုက်လဲဘာလုပ်လိုက်ပေါ့နော်အဲ့လိုပါလဲဆိုတော့ဒါကြောင့်မလို့ဦးဇင်းတို့ကဗာလဲအလုပ်ကြီးအတိုင်ကြီးလုပ်တဲ့လူတွေမှာဒါပါတော့ဗျာစီးပွားရေးလုပ်ငန်းတွေကြီးကြီးမားမားလုပ်တယ်အိန္ဒိယမှာကိစ္စတွေကများတယ်ကိုဆုံးပြတ်မှုလွဲသွားရင်ဆုံးရှုံးမှုတွေလည်းဗာလဲများသွားမယ်အဲ့လိုအခြေအနေမျိုးတွေမှာဘာတွေခန့်ထားလဲဆိုတော့အကြံပေးတွေဆိုတဲ့ဗာလဲ consultant တွေကိုဗာလဲခန့်ထားရတယ်သူတို့နဲ့ဗာလဲဆွေးနွေးရတယ်တိုင်ပင်ရတယ်အဲ့လိုဆွေးနွေးတိုင်ပင်ပြီးတော့မှအများကောင်းတဲ့ဗာလဲဆုံးဖြတ်ရတယ်ကိုတကောင်းနဲ့မနိုင်ကိုတကောင်းနဲ့မနိုင်လို့ရှိရင်အလိုဗာလဲပင်ပန်းနော်စိတ်ပင်ပန်းပူပန်မှုတွေများတယ်အဲ့ဒါကြောင့်လို့အဲ့အချိန်မှာကိစ္စဝိစ္စမှာလည်းပဲဒီကိစ္စဟာဘယ်လိုလူမျိုးတိုင်ပင်ရတယ်ဆိုတာလည်းရှိသေးတယ်ကိုယ့်ရဲ့ဆိုတဲ့ကိုယ့်လောက်မှဗာလဲဗာလဲဆိုတော့အဲ့လိုပေါ့နော်အဲ့ဒါဟိုမဆုံးဖြတ်နိုင်တဲ့လူသွားတိုင်ပင်ပိုးဆိုးသွားတော့ပိုးဆိုးသွားတာရှိစိတ်ညစ်လို့မှသူအားကိုးရမလားလို့တိုင်ပင်ပါလေသူပြောလိုက်မှပဲဗာလဲပိုးဆိုးသွားတယ်ဆိုတာပြောတယ်ရှိတယ်အဲ့ဒါအလည်းကိုညံတဲ့ကိုဆုံးဖြတ်ပါဒီလိုကိစ္စမျိုးကြဘသူ့ကိုတိုင်ပင်မှာဘယ်လိုကိစ္စမျိုးကြတော့ဘယ်လိုလူကိုဗာလဲတိုင်ပင်မှာဒီလိုကလည်းရှိနေတယ်အဲ့လိုတိုင်ပင်လိုက်ရင်တော့ဉာဏ်ပညာရှိတဲ့လူဟာဉာဏ်ပညာရှိတယ်လို့ဆုံးဖြတ်ပေးလိုက်ရင်မလုပ်လိုက်ဘူးအစီအပြီးပါအဲ့ကြတော့ပင်ပန်းမှုတွေပူပန်မှုတွေဗာလဲရော့ကြဒါကြောင့်လို့ဝိသိကိစ္စသမားကိုဦးဇင်းတို့ကဘာနဲ့တိုင်းလဲဆိုတော့ယောဂအလွန်များတဲ့လူနဲ့တိုင်းလေဘာနဲ့တိုင်းလဲယောဂမျိုးစုံခံစားနေရတဲ့လူနဲ့တိုင်းရင်ယောဂမျိုးစုံခံစားနေရတဲ့လူကိုတဲ့ဉာဏ်ဤဟူသောစေတမကုဖို့ပါလေခိန်းနေအသေးရောနှလုံးရောကြောက်ကပ်ကိုပေါင်းအစာရောပေါင်းတော့အမျိုးစုံယောဂကြီးဖြစ်နေလို့ရှိရင်နှလုံးစီးပြီးလိုက်အစာရင်မခံနိုင်အစာရင်စီးပြီးလိုက်နှလုံးကပါလေမခံနိုင်အဲ့ဒါကြောက်ကပ်ကမခံနိုင်နဲ့အဲ့လိုတွေသွားဖြစ်တော့အဲ့လိုမျိုးစေတမကုခြင်းပါအခုကျင်တယ်လို့ပဲတဲ့ဝိသိကိစ္စတန်တရားများတဲ့လူလိုပဲဉာဏ်ဤဟူသောစေတမကပါလေရှောင်းတချို့ကြတော့လည်းပဲအကြံဉာဏ်ပေးတယ်လို့လုပ်တယ်တချို့ကြတော့လည်းပဲဒီလိုအကြံပေးဟိုလိုဖြစ်ပြန်ဟိုလိုအကြံပေးပါလေဒီလိုဖြစ်ပြန်တယ်အဲ့ဒါမရဘူးဆိုတော့အဲ့လူကနောက်တော့အကြံမပေးတော့ဘူးကွာဆိုပြီးတော့နော်အဲ့လိုလဲရှောင်တတ်တယ်တဲ့အဲ့ဒါကပါလဲဆိုတော့ဝိသိကိစ္စရဲ့လက်သဘောဒီကကြောကဘယ်နဲ့လဲဒီကကြောရဲ့သဘောကနော်တလုံးချင်းဟာတော့အများကြီးလေးနဲ့ပါစဉ်းစားရနော်စဉ်းစားကြည့်ကဲဝိသိကိစ္စသဘောဒီလောက်ပဲထားပါတော့နော်စာအုပ်ထပ်ပါလဲအပြည့်စုံဖတ်တာပေါ့နောက်တစ်ခုကပါလေဥဒိစ္စအလုံးတုံတုတ်တယ်ပြန်လို့လူဥပမာလေးပြီးတော့ကြာကုန်ကဲကြထောင်းထောင်းတာသူကြတဲ့အခါကျတော့ပြန်လို့ရင်ဘာမှစူးစီးလို့မရဘူးဘာတစ်ခုလုပ်မယ်လို့ဆုံးဖြတ်ချက်လည်းမရဘူးပြန်လို့နေတာနော်အရာအမျိုးစုံပြန်လို့နေတဲ့အခါကျတော့စူးစီးမှုဘာမှမရဘူးစူးစီးမှုဘာမှမရလို့ရှိရင်ဘာမှလုပ်လို့လည်းမရတော့ဘယ်နဲ့လဲဘုဒ္ဓဆရာရဲ့တော့အဲ့ဒါပြာဘုံkếကြထောင်းထောင်းတာပြန်လို့ပြန်လို့နေတုံလို့တယ်ဒီအတွက်ကြောင့်မလို့သူကလည်းပဲပါလဲဆိုတော့မောဟတာအလွန်ပြင်းစွာပါလဲပြီးပြီအဲ့ဒါပြန်လို့နေတဲ့စိတ်ကိုမပြန်လို့နဲ့လို့ပြောလို့ရလားမရပါဘူးပြန်လို့ရမပြန်လို့ရအောင်တော့ဘယ်လိုလုပ်ရလဲကမ္မဋ္ဌာန်းအာယုတစ်မျိုးတည်းမှာပါလဲစိတ်ကိုခြားထားပြီးတော့ဒီကမ္မဋ္ဌာန်းအာယုကမလွတ်အောင်ပါလဲလေ့ကျင့်ရတယ်ကမ္မဋ္ဌာန်းအာယုကမလွတ်အောင်လေ့ကျင့်နေတော့လည်းပဲစိတ်ဟာဘာဖြစ်ပြန်လဲပြန်ထွက်
ပြန်ထွက်သွားတာပဲဒီနေ့အာယုန်စီနော်ရောက်သွားတယ်အဲ့လိုရောက်သွားတာဒီပါလဲဆိုတော့ဩတိစ္စအာနာပါနနဲ့နာသီးပြမှာပဲမိမိစိတ်ကိုနေလို့ခိုင်းတယ်နေတဲ့တော့နေပြီးပါလေပြီးပြန်လာတခါပြန်ပြီးတော့ခေါ်ပြန်တယ်ပြန်ရောက်လာပြန်တယ်နောက်ပြန်ပါလဲပြီးပြန်တယ်ဆိုတော့အဲ့ဒါဘယ်သူရဲ့သဘောလဲမိစိတ်ရဲ့ဩတိစ္စရဲ့သဘောဒါအဲ့ဒီဩတိစ္စတွေနေအောင်ဆိုပြီးတော့တရားမှတ်တာလေကမ္မဋ္ဌာန်းတစ်မျိုးလေးပါနော်စိတ်ကိုထားပြီးတော့မှတ်နေရတာဘာနဲအောင်လုပ်ပါလဲဩတိစ္စပုဂ္ဂုစနိဝရဏတွေပါလဲနဲအောင်လုပ်ရတာလေကဲအဲ့ဒါဆိုတော့ဒါပါလေမောဟမှုစိတ်ပါလေဝိသိကိစ္စနဲ့ဩတိစ္စတွေအဲ့ဒီမောမှုပါတဲ့ဥပိ္ပခာသာကိုဩတိစ္စဝိသိကိစ္စသံယုတ်စိတ်တစ်ပါးဥပိ္ပခာသာကိုဩတိစ္စသံယုတ်စိတ်တစ်ပါးမောမှုစိတ်နှစ်ပါးလုံးဟာဘာဝေဒနာလဲဆိုဥပိ္ပခာဘာဝေဒနာလဲဥပိ္ပခာဝေဒနာဖြစ်ပါလေဘာလို့ဥပိ္ပခာဝေဒနာဖြစ်တယ်လဲနော်ဥပိ္ပခာဝေဒနာဖြစ်တယ်လဲဆိုတဲ့အခါကျတော့မောမှုတွေမှာဝိသိကိစ္စရဲ့သဘောကိုဦးဇင်းတို့ကစဉ်းစားကြည့်လိုက်တဲ့အခါကျတော့ဝိသိကိစ္စသည်ခုနပြောတော့ဗါလဲတွေးဝေနေတဲ့သဘောဆိုတော့တွေးဝေနေပါတယ်ဆိုရင်ဦးဇင်းတို့ကဘာတစ်ခုခုအာယုံပေါ်မှာနှစ်ကာရှိမလဲရှိအာယုံတစ်ခုပေါ်မှာနှစ်ကာရှိတယ်ဆိုတော့ဒီအာယုံပေါ်မှာသဘောကျတယ်ဆိုတဲ့အနေနဲ့စူးစိုက်လိုက်မှသာဘာဖြစ်လဲဒေါမနတသဘောဖြစ်တယ်နောက်ဒေါမနတသဘောဖြစ်တယ်ဟောပြောင်းပြန်မချိုက်ဘူးဆိုတဲ့အာယုံတွေးလိုက်ရင်လည်းဗါလဲမချိုက်ဘူးလို့ဆုံးဖြတ်ရင်လည်းဒေါမနတဝေဒနာအခုကဘာလဲတွေးဝင်နေတယ်ဆိုတဲ့အခါကျတော့ကြိုက်ပြီလည်းမဟုတ်မကြိုက်ပြီလည်းမဟုတ်ဆိုတဲ့အခါကျတော့ဒေါမနတရဲ့လူလည်းမဖြစ်လားဒေါမနတရဲ့လူလည်းမဖြစ်လားဘာဝေဒနာပဲဖြစ်နိုင်လဲဆိုတော့ဥပိ္ပခာဝေဒနာပဲဖြစ်တယ်သူရဲ့သဘာဝဒါသဘာဝလေးတွေကိုစဉ်းစားတာပါပဲဒီဓမ္မဆိုတာကနော်သူရဲ့ဖြစ်တတ်တဲ့သဘာဝလေးတွေကိုစဉ်းစားကြည့်လိုက်လို့ရှိရင်ဒါပေါ်ထွက်လာတာပါပဲနော်ဟာဟုတ်တယ်ဝိသိကိစ္စဆိုတာမဆုံးဖြတ်နိုင်တူဝေးနေတာတူဝေးနေတဲ့အတွက်ကြောင့်မလို့ဒါကောင်းတယ်လို့သူဆုံးဖြတ်တာမကောင်းလို့လည်းမဆုံးဖြတ်အဲ့လိုမဆုံးဖြတ်တဲ့အတွက်ကြောင့်မလို့ကောင်းတယ်လို့ဆုံးဖြတ်ရင်တော့ဒေါမနတဝေဒနာဖြစ်နိုင်တယ်မကောင်းလို့ဆုံးဖြတ်ရင်တော့ဒေါမနတဝေဒနာဖြစ်တယ်ဒါလူမှာအဲ့ဒီလိုဆုံးဖြတ်နိုင်ခြင်းမရှိတော့ဘူးဆိုလို့ရှိရင်တော့ဒုက္ခတို့ဒုက္ခတို့ဒေါမနတတို့ဒေါမနတတို့ပါလေမဖြစ်လာတော့မိုက်တယ်ဟိဒီခါကျတော့ဗါလေကောင်းတဲ့အာယုတစ်ခုပြီးတော့မိုက်တယ်ဟိဆိုတာဘာလုပ်လိုက်တာလဲကောင်းတယ်လို့သူဆုံးဖြတ်တယ်ဆုံးဖြတ်လိုက်တဲ့အတွက်သူကဘာဝေဒနာဖြစ်နေတယ်သူကမိုက်တယ်လို့လည်းသူမဆုံးဖြတ်ဘူးမမိုက်ပါဘူးကွာလို့လည်းသူပါလေမဆုံးဖြတ်တဲ့အတွက်သူကဘာလဲဆိုတော့ဖြစ်တာမိုက်တယ်လို့ဆုံးဖြတ်လိုက်ရင်တော့ဒေါမနတဖြစ်တယ်မမိုက်ပါဘူးကွာလို့ဆုံးဖြတ်ရင်လည်းဒေါမနတဖြစ်တယ်ခုသူဆုံးဖြတ်တာဘာဝေဒနာပဲဖြစ်ဒါပဲဒီကကြောရဲ့သဘောကတော့ဒါလေးပါပဲအဲ့လိုလေးလိုက်ပြီးစဉ်းစားပြီးတော့နားလားဘာဖြစ်နိုင်တဲ့အတွက်ပြောကဲနောက်တစ်ခုဩဒိစ္စမှာလည်းတုံလို့ပြန်လွင့်နေတဲ့အတွက်ကြောင့်မလို့တဲ့တုံလို့ပြန်လွင့်နေတဲ့အတွက်ကြောင့်မလို့တဲ့ဘယ်အာယုံပေါ်ရလို့လဲသူပါလေဘာမှဒေါမနတလည်းဒေါမနတလည်းသူပါလေမဖြစ်နိုင်ဘူးသူပြန်လွင့်နေတာဘယ်တစ်ခုပေါ်မှာမှအာယုံကတိတိကျကျပါလေမရောက်တဲ့အတွက်ကြောင့်မလို့သူလည်းပဲဒုက္ခလည်းမဖြစ်နိုင်ဒုက္ခလည်းမသောနာဒေါမနတဘာမှလည်းသူလည်းမဖြစ်နိုင်ပါဘူးဒါကြောင့်မလို့သူလည်းပဲပါဝေဒနာပဲဖြစ်ရတယ်ဥပိ္ပခာဝေဒနာပဲဖြစ်ရတယ်တဲ့နဲ့လေဒီကကြောဆိုတာတော့သဘောကျအောင်သွားနော်သဘောပေါက်တဲ့သဘောကျတဲ့အနေထားရောက်စဉ်းစားစာအုပ်မှတ်ထားပြီးတော့ဆိုတော့ဒီကကြောရောက်ဒီကကြောဘာချက်မှလည်းမသိဘူးရိုးရိုးမှဒေါသမစိနှစ်ပါးဆိုနှစ်ပါးချက်ထားလိုက်တယ်မှတ်ထားလိုက်တယ်ဒါလိုပဲဒီကကြောတော့ဘာချက်မချက်မှလည်းမသိဘူးဘာကြီးမှလည်းမသိဘူးလို့သူကနော်တချို့ပြောဒီကကြောကျတော့နားလေသဘောပေါက်ဖို့အဓိကပါလေစဉ်းစားရတဲ့စာဖြစ်သွားနော်မှတ်တာလည်းမှတ်ရအောင်နော်မှတ်အဲ့တော့မောမူရိယဘာကြောင့်ဥပိ္ပခာဖြစ်ရတာလဲဥပိ္ပခာတစ်မျိုးတည်းဖြစ်ရတာလဲလို့မင်းဝိသိကိစ္စဖြင့်တွေးဝေနေ၍သောမနတသဘောလည်းမရှိလာနိုင်ဘူး
ဥဒိစ္စနဲ့ကြုံလို့ပြန်နေပြီဒေါမနတသဘောလည်းမရှိနိုင်ဒါကြောင့်မလို့ဘာဝေဒနာပဲသူကပြရတယ်ဥပိ္ပခဝေဒနာပဲပြရတော့တယ်အလေလက်သဘောလေးပဲနော်ဒီဥပိ္ပခဝေဒနာပြရတော့အဲ့ဒါကဘာရဲ့သဘောလဲဆိုတော့မောမှုနော်သဘောပဲကဲပြီနောက်တစ်ခုတော့ဒီမှာထို့ကြောင့်လည်းဥပိ္ပခသာဖြစ်ရပါလေနော်ကဲနောက်တစ်ခါပါလဲဆိုတော့မောမှုနိုင်ယုံမှားပြန်လိမ့်နေအသင်္ခါရိကသသင်္ခါရိကမကွဲပြားပြီဒီလိုလောဘမစိတ်တော့သောမနတသာကိုဒိဋ္ဌိကရတံပြောအသင်္ခါရိကစိတ်သောမနတသာကိုဒိဋ္ဌိကရတံပြောသသင်္ခါရိကစိတ်ကိုဆိုပြီးခွဲတယ်မောမှုကြတော့ဥပိ္ပခနာကိုဝိသိကိစ္စတံပြောအသင်္ခါရိကစိတ်လို့ပါလားပါပါဥပိ္ပခတာကိုဥဒိစ္စတံပယောအသင်္ခါရိကစိတ်လို့ပါလားပါဘာလို့သင်္ခါရတွေမထည့်ရတာလဲသင်္ခါရဆိုတာလည်းပဲသူကဘာလဲဆိုတော့အလိုလိုထက်တန်တာနဲ့အလိုလိုမထက်တိုက်တွန်းမှထက်တန်တာအလိုလိုထက်တန်တာနဲ့တိုက်တွန်းမှထက်တန်သူစကားတွေးဝေပြန့်လွင့်နေတယ်ဆိုမှတော့အလိုလိုလည်းမထက်တန်ပါဘူးတဲ့ဘာလဲဆိုတော့တိုက်တွန်းလို့လည်းမထက်တန်ပါဘူးတော့ဆိုဒီပြောတယ်ဒါကြောင့်လို့သင်္ခါရနာမတတ်ထားဘူးဒါကဦးဇင်းတို့ဘာလဲဆိုတော့မိဓမ္မာယောမှာလည်းဒါတွေအာသင်္ခါရိကသသင်္ခါရိကမထည့်ထားတဲ့အတွက်သူကဒီလိုဆိုတာဒါပေမဲ့ဒီတိချာချာအဲ့ဒီမောမှုစိတ်နှစ်ပါးရဲ့အကြောင်းကိုစဉ်းစားကြည့်ရင်တော့ဦးဇင်းတို့ဝိသိကိစ္စတွေးဝေးတယ်ဗါလေတွေးဝေးတယ်ဆိုတာကိုငါတွေးဝေးစမ်းလို့တွန်းစရာလို့လားအလိုလိုတွေးဝေးနေတာပဲဟုတ်လားတွေးဝေးစမ်းလို့ကိုတွေးဝေးခိုင်းစရာလို့လားတွေးဝေးနေလို့မတွေးဝေးအောင်လုပ်နေရတယ်လေတွေးဝေးဖို့ခိုင်းစရာလို့လားအလိုလိုတွေးဖို့ထက်တန်နေတာဟုတ်လားစိတ်တွေကိုငါပြန့်လွင့်စမ်းလို့အတင်းပြန့်လွင့်ခိုင်းစရာလိုသလားပြန့်လုံးလုံးမှာအတင်းကမ္မထန်တစ်မျိုးမျိုးနဲ့ကိုယ့်ကိုယ်ပါလေမနေပြန်ချုပ်ထုတ်နေရတာအဲ့ဒီပြန့်လွင့်မှုပြန်ပြန့်လွင့်စမ်းမှာလို့တိုက်တွန်းစရာလိုသလားလိုပါမလိုအလိုလိုကိုပါလေပြန့်လွင့်လို့အားကြီးလို့ကိုမှပါလေမနေကိုပါလေဆိုတော့ကမ္မထန်နဲ့ပြန်ထိနေရအဲ့တော့မောမှုစိတ်နှစ်ပါးဟာတကယ်တော့အသင်္ခါရိကစစ်ပါလေဒီဆရာကြီးကဒီနော်အဲ့တော့တဘာဝကိုလည်းစဉ်းစားရမှာပေါ့ဗျာစာထဲပါလို့အတင်းမှတ်တယ်လို့မဟုတ်ဘဲနဲ့တဘာဝကိုစဉ်းစားလိုက်တဲ့အခါမှာတွေးဝေစမ်းဆိုလူဆိုအလိုလိုမှတွေးဝေလုံးအကြည့်လို့မှပါပြင်တာလေမတွေးဝေအောင်ပုဂ္ဂိုလ်ကိုနော်အဲ့ဒါအတိကျွေအောင်ဆိုပြီးတော့မနေလို့နေရတယ်ပြည့်မှုတွေကများလုံးလုံးမှနော်ကမ္မထန်တစ်မျိုးမျိုးနဲ့ဖြစ်ဒီခါလေးကျတော့ပဋ္ဌာန်းရွတ်တာတော့မှယူရင်းနဲ့ထားပါတော့ဗျာကိုရွတ်နေတာကအနန္တရဒါမဲ့ဆိုမိတာကဗာလဲသမဏန္တရတော့ဆိုပြီးတယ်တခါလေးကျတော့အရင်ဆိုရမှာကဗာလဲဆိုတော့ဝိရိယာဓိပတိကိုဆိုရမှာစိတ်တဗာလဲစိတ်ဓာဓိပတိကိုသွားဆိုနေတယ်အဲ့ဒါရပါဖြစ်တာပြင်းပြင်းဟုတ်တယ်မလားအဲ့ဒါကိုပြန့်လွင့်သားမှာလို့ထပ်ခိုင်းနေကြလူသေးလားအလိုလိုမှပြန့်လွင့်လို့အာကြီးလာပါလေတဲ့ဒါကြောင့်လို့မောမှုစိတ်ဖြစ်ဖို့ဆိုတာကအလိုလိုကိုအသင်္ခါရိကပါဒါသဘာဝကြကြစဉ်းစားရအောင်အဲ့ဒါလေဒီပရမတ္တဒီမှာအသင်္ခါရိကလို့တော့ဒီလိုပြောပါတယ်တဲ့ဒါကဘာနဲ့သက်ဆိုင်နေလဲဆိုတော့အကုသိုလ်စိတ်နဲ့တော့ပတ်သက်တော့အကုသိုလ်ပေါ့နောက်တစ်ခုဘာလဲလားဗျအာဟိစိတ်ကိုသွားကြပါအဲ့မှာတော့ဦးဇင်းတို့ဥဒိစ္စဟာအကုသိုလ်စိတ်ထဲမှာနောက်ပိတ်ဆုံးကြဆုံးအကုသိုလ်စိတ်ထဲမှာဥဒိစ္စဟာနောက်ပိတ်ဆုံးကြဆုံးဘာလို့နောက်ပိတ်ဆုံးကြဆုံးလက်ထားရလဲဆိုလို့ရှိရင်တော့သူ့လောက်တုံလို့ပြန်လွှင့်တာမရှိတော့တဲ့အတွက်တဲ့အကုသိုလ်ရဲ့အဆုံးစွန်မှာပဲပါလေသူ့ကိုထားလိုက်ပါလေဆိုပြီးတော့ဒီဥစ္စာစောက်ထဲမှာပါပါတယ်နော်ဒါလေးလေးကြည့်ရအောင်ကြည့်မယ်တော့ဦးဇင်းတို့ဒီကမိတ်ပွိုက်လေးဒီကသွားပြီးတော့သွားမယ်ဆိုတော့အာဟိစိတ်ကိုကူးကြပါဆိုနော်အာဟိစိတ်ကိုကူးမယ်ဆိုတဲ့အခါကျအာဟိစိတ်မှာ
အုပ်စု၃မျိုးရှိပါတယ်အကုသိုလ်မှာလည်းအုပ်စု၃မျိုးရှိခဲ့တယ်လို့ပဲအာဟိမှာလည်းပဲအုပ်စု၃မျိုးရှိပါတယ်အကုသလဝိပေအာဟိကုသလဝိပေအာဟိကရိယာဘယ်နှအုပ်စုရှိလဲနောက်၃အုပ်စုရှိတာပဲဒါအခြေခံလေးတွေဒီတိုင်းဒီမှာလွယ်သွားအဲ့ဒီပထမဆုံးအုပ်စုကတော့အကုသလဝိပက်စိ9ပါးအကုသလဝိပက်စိ9ပါးဟာဘယ်လိုပါလဲဆိုလို့ရှိရင်ဥပိ္ပခာသာကိုသက္ကဝိညာဉ်စိတ်တစ်ပါးဥပိ္ပခာသာကိုဘောဓဝိညာဉ်စိတ်တစ်ပါးဥပိ္ပခာသာကိုဘာနာဝိညာဉ်စိတ်တစ်ပါးဥပိ္ပခာသာကိုဇေဝဝိညာဉ်စိတ်တစ်ပါးဘာသာကိုလေဒုက္ခသမာကိုကာယဝိညာဉ်စိတ်တစ်ပါးဥပိ္ပခာသာကိုဥပိ္ပခာသာကိုဉာဏ်စိတ်တစ်ပါးအောက်မှာတက်ထားပါလေဗျာစက်သောကာကြီးကဘာဝေပါလဲဥပိ္ပခာသာကာကပါလေဒုက္ခသာတန်တိတ်ဆိုင်တဲ့တန်တိရဏကအဲ့လောက်ဒီပြဖို့လူသေးလားမလိုပါဘူးဒီရုပ်ပိုင်းတော့ချက်ထားတာညနော်ဒီအဲ့ဒါဒုကောင်းလေးဘယ်လိုမှလဲစက်သောကာကြီးကာတန်တိအဲ့မှာဥပိ္ပကာယဝိညာဉ်ကဒုက္ခသာကိုကျန်တာတွေကဘာလဲဥပိ္ပခာသာကိုဒါပဲမလားရိုးရိုးပိုင်းမှာတယုတ်တီကြည်ပြခဲ့ရမယ်လေဒီမှာတော့အဲ့ကြည်ပြခဲ့တဲ့တယုတ်တီတွေကဘာတွေဘယ်လိုလုပ်ထားလဲဆိုတာကိုဒါနော်ဒါလိုက်ပြီးတော့ရှင်းပြတာဟောဥပိ္ပခာသာကိုစက္ခုဝိညာဉ်စိတ်တစ်ပါးဥပိ္ပခာသာသောတာကာဏစေဝသံပရိစ္ဆေနတိရဏတွေကဥပိ္ပခာကာယဝိညာဉ်စိတ်ကဒုက္ခသာကိုဘာလို့လဲလို့ဥပိ္ပခာတွေတက်ထားတာလဲဘာလို့ဒုက္ခတက်ထားတာလဲဆိုတာတွေကိုဒီကာယောကရှင်းပြတာပါတဲ့အဲ့ဒါလေးဒီတစ်ခုချင်းဒီကာယောဆိုတဲ့အတိုင်းဒီကာယောကတော့အသေးစိတ်တာပေါ့ဗျာနောက်တစ်ခါအကုသလအာဟိကုသလဝိပဿိပါလဲခုနက8ပါးပြအဲ့ဒါအဘောကနေကူးပြီးတော့တကားလောက်တာလို့8ပါးပြခုနပါးလည်း8ပါးပြပါလဲစက်သောကာစီကာတန်တိတိအဲ့မှာကျတော့ဘာလို့လဲတီလေးတစ်လုံးပေါ့အဲ့တီလေးတစ်လုံးကဘာလဲဆိုတော့အဲ့မှာလဲကာယမှာဒုက္ခဖြစ်ရမှာသူကဘာဖြစ်လဲဒုက္ခပဲကာယဝိညာဉ်စိတ်မှာဘာလဲဒုက္ခအဘောကဘာလဲဒုက္ခဟောဒီအဲ့ဒါစစ်တာတော့မှအဲ့ဒါကျန်နေခဲ့တယ်နော်စစ်တာတော့မှအဲ့ဒါကျန်သွားတယ်အဲ့မှာတော့ဘာလဲစက်သောကာကြီးကဥပိ္ပခာကာယကဒုက္ခတန်တီကဥပိ္ပခာနောက်ဆုံးတီလေးကတော့သောမနတာဒါတခုတူလားနော်သောမနတာတခုတူလားဒုက္ခနေရာမှာဘာပြောင်းမလဲဒုက္ခနော်ဒါပြောင်းမယ်ခုနှစ်နေရာမှာဘာပြောင်းမလဲရှစ်လေးပြောင်းပါမယ်ဒီဒါတိတိလားနော်နောက်တစ်ခါကျတော့အာဟိကရိယာစိတ်ကဘယ်လောက်လဲ3ပါပိစ္ဆကာရဝိဇ္ဇံဥပိ္ပခာသာကိုပိစ္ဆကာရဝိဇ္ဇံဥပိ္ပခာသာကိုသောတာရဝိဇ္ဇံမောနတသာကိုအတိလောကစေဒါတော့ဦးဇင်းတို့ကပြန်တရိယအောင်နော်ပြောရတယ်ဒါရင်ပြောပြမလို့တော့ဒါတွေကဘယ်မသိခဲ့ဒီမှာရုပ်ပိုင်းမှာသိခဲ့ပြီဒါနော်အဲ့ဒါတကယ်တော့ပြန်ပြောကြရမလို့တော့ဘုန်းကြီးဒါတွေပြနေကြရမလို့တော့ဒီကကြောအတိပဲရှင်းပြတော့နော်ဒါမဲ့လည်းမြင်သာထင်သာအောင်လို့ပေါ့ဗျာဒီခေတ်ကလည်းဘာရှိမှဆိုတော့မြင်သာထင်သာရှိမှဆိုတော့နော်မြင်သာထင်သာရှိအောင်လို့ transparency ရှိအောင်လို့ပြောပြနော်ကဲဟုတ်ပြီဒါကတော့ရိုးရိုးပိုင်းရအောင်ပြလိုက်တာဘာမှမထူးဘူးအဲ့ထဲမှာပါခုနအကုသလဝိပဿိ9ပါးမှာဥပိ္ပခာသာကိုစက္ခုဝိညာဉ်စိတ်တစ်ပါးဥပိ္ပခာသာကိုဒီကတော့တောက်လျှောက်ပါနေတော့သူကတော့ထူးရှင်းကြရမလို့ရှင်းမဥပိ္ပခာကြောင့်ပြောခဲ့ပြီစက္ခုဝိညာဉ်စိတ်အစိတ်လေးစက္ခုဝိညာဉ်စိတ်လေးမှာဦးဇင်းတော်ဘာဝတကအဓိကပြောရမလဲဆိုတော့စက္ခုဝိညာဉ်စိတ်လေးအကြောင်းပြောဥပိ္ပခာသာကိုပြောခဲ့ပြီနော်စက္ခုဝိညာဉ်စိတ်ဆိုတော့စက္ခုဝိညာဉ်ဆိုတာဘာကိုပြောချင်တာလဲတဲ့နော်စက္ခုဝိညာဉ်စိတ်ဆိုတာစက္ခုဝိညာဉ်ကိုမပြောသေးဘူးစက္ခုလေးကဘာလဲဆိုရင်စက္ခုပတာဒစက္ခုဆိုတာဘယ်လိုပြောလဲစက္ခုပတာဒလူတိုင်းရဲ့မျက်လုံးထဲမှာမျက်နှာဝန်ရဲ့အလယ်ကောင်သေးတဲ့မှာတဲ့သံကောင်းပမာဏရှိတယ်အကြည်တန်းရုပ်ကြီးရှိပါတယ်
အဲ့ကြည့်တဲ့ရုပ်လေးကမြင်စရာရှိတာတွေကိုပါလေမြင်ရတာပုံရိပ်တွေကိုဖမ်းတာပုံရိပ်တွေကိုပါလေဖမ်းနိုင်တာအဲ့ဒီကြည့်တဲ့ကဖမ်းတာအဲ့ဒီစကုပ္ပဇာရကိုမှီပြီးတော့မှဦးဇင်းတို့ကမြင်စိတ်ဆိုတာဖြစ်တယ်။ဘာစိတ်ဖြစ်လဲ။မြင်စိတ်ဆိုတာဖြစ်တယ်။အဲ့ဒီစိတ်ကိုဦးဇင်းတို့ကဘာလို့ခေါ်လဲ။စကုဝိညာဉ်စိတ်လို့ခေါ်လိုက်တာ။ဘာကိုမှီပြီးတော့စကုပ္ပဇာရဆိုတဲ့မျက်စိရဲ့ကြည်တက်လေးတွေကိုကြည်တက်ကိုမှီပြီးတော့မှဖြစ်လာတော့စိတ်ကိုဘာစိတ်လို့ခေါ်လဲ။စကုဝိညာဉ်စိတ်လို့ခေါ်လိုက်တာ။အဲ့တော့မိမိရဲ့မျက်စိအခုမျက်စိနဲ့ဘောမှာရေးထားတဲ့စာတွေကိုကြည့်လားမကြည့်လားကြည့်ပါတယ်အဲ့ဒီစာတွေကိုမြင်ရလားမမြင်ရလားမြင်ရပါတယ်မြင်တော့သိလားမသိလားသိပါတယ်အဲ့ဒါသကုဝိညာဉ်စိတ်မြင်သိစိတ်အကယ်မျက်စိမကောင်းဘူးမျက်စိအကြည့်တဲ့ပြက်နေတဲ့လူတဲ့ဘောရေးထားတဲ့စာမြင်ရပါမလားမြင်ရပါဘူးမြင်ရတဲ့အတွက်သူမြင်စိတ်ဖြစ်နိုင်မှာဖြစ်နိုင်ပါဘူးမဖြစ်နိုင်ဘူးနော်အဲ့တော့အကြောင်းတရားပြန်ကောက်လိုက်တဲ့အခါကျတော့အကြည်တက်ကောင်းလို့မြင်တရားဥပါယုန်တွေကိုမြင်ရတယ်မြင်တဲ့အခါမှာမြင်ပြီးစိတ်ဆိုတာပေါ်လာတယ်နော်ဒါရသဗျာတရားဆိုတာလည်းပဲအကြောင်းတရားကိုရှာတာနော်အကြောင်းတရားရှာဒါကြောင့်မလို့မမြင်တဲ့ရာတွေ့တော့ကပါလေပမာသူကံဒီကံလို့ဒီလိုက်အဘုဒ္ဓဖြစ်မှာဆိုမမြင်တဲ့လူဒီလိုက်မမြင်ရရင်ကိလေသာသူ့လိုလိုပါလဲနေပါတယ်တတ်လို့ဆိုတာအောက်သူဖြစ်မဲ့ယာယီသွားကြည့်ပြီးအောက်သူဖြစ်တာပေါ့ဗျာကုသိုလ်ဖြစ်မဲ့ယာယီကြည့်ပြီးလည်းကုသိုလ်ဖြစ်တာပေါ့ဗျာဒါမဲ့လောကမှာကုသိုလ်ဖြစ်စရာနဲ့အောက်သူဖြစ်စရာဘယ်ဟာများအောက်သူဖြစ်စရာများတဲ့အခါကျတော့မျက်စိကန်းနေတာကောင်းလားမကောင်းလားကောင်းပါဘူးဟမ်မျက်စိကန်းနေတာကောင်းလားကောင်းပါဘူးအခုတော့နေတော့မျက်စိနဲ့ပတ်သက်တဲ့အခုတော့နေတော့တရားပတ်သက်တဲ့တရားဒါပေမဲ့ဘုရားပြောတယ်ဗျာလူတစ်ယောက်မျက်စိမမြင်ရတဲ့လူနဲ့မြင်ရတဲ့လူတစ်ယောက်လေပြောတယ်ဗျာမျက်စိမြင်ရတဲ့လူကမမြင်ရတဲ့လူကမြင်ရတဲ့လူကမမြင်ရတဲ့လူပြောတယ်ဒီကွာတဲ့မင်းကမျက်စိမမြင်ရတော့တဲ့ကောင်းတယ်ကွာတဲ့မင်းကအောက်ကိုနေသွားတာပေါ့တဲ့ငါမျက်စိမြင်ရတော့အိဋ္ဌာယုံဒီပါရင်တွေ့တဲ့အခါကျတော့ဗါလေနှစ်သက်စရာအာယုံတွေပြီးတော့ငါမှနှစ်သက်ရတော့ဗါလေအကုသိုလ်နေတာပေါ့ကွာနော်အကုသိုလ်များတာပေါ့မင်းကမမြင်ရတော့အကုသိုလ်ဗါလေနေတယ်ဒါနဲ့မမြင်ရတဲ့လူကဘာပြန်ပြောလဲဆိုတော့မင်းကမြင်ရတော့ကွာတဲ့အိဋ္ဌာယုံတွေ့မှဒါပါတော့အချောလာတွေ့မှသာမင်းရပါလေအကုသိုလ်ဖြစ်မှာတဲ့ငါကအတန်ကြားတိုင်းချောချောမချောချောအကုန်ချောနေတော့တာပဲအဲ့ဒါဘာဖြစ်လဲဆိုတော့သူကအကုသိုလ်ကပါလေဟိုများတယ်တော့သူရတယ်အဲ့ဒါဟိုကတော့တကယ်ဖြစ်သက်စရာတွေ့မှသာမြင်ရတဲ့သူကအကုသိုလ်ဖြစ်နေတယ်သူကတော့အတန်ကြားတာနဲ့ဘာဖြစ်နေအဲ့ဒါဆိုတော့လည်းတမျိုးပဲဒါလားကြောက်ပါပြီဘာကိုမြည်ဖြစ်သောစိတ်ကိုသကုပ္ပဒါရကိုမြည်ဖြစ်သောစိတ်ဤသကုဝိညာဉ်တန်ရောင်လိုက်ပြီးတော့နီးမိပြီးဆိုလိုက်ရင်သောတာပဒါရကိုမြည်ဖြစ်သောစိတ်ဤသောတာဝိညာဉ်စိတ်အာနာပဒါရကိုမြည်ဖြစ်သောစိတ်ဤအာနာပဝိညာဉ်စိတ်စေဝါဒါရကိုမြည်ဖြစ်သောစိတ်ဤစေဝါဝိညာဉ်စိတ်ကာယဒါရကိုမြည်ဖြစ်သောစိတ်ဤကာယဝိညာဉ်စိတ်အဲ့ဒါကမှီပြီးတော့ဖြစ်တယ်။ဘာလို့မှီလဲဆိုတော့ဆံရပတာရကိုမှီပြီးတော့ဖြစ်အမှီပြုပြီးတော့ဖြစ်တဲ့စိတ်တွေမလို့သကုဝိညာဉ်သရဝကနာဝိညာဉ်လို့ခေါ်တယ်။မှီဆိုတဲ့စကားလုံးလေးမှတ်တာ။ဒါအဓိကပေါ့။နောက်တစ်ခါဦးဇင်းတို့ကသက္ကောကာစီကာတန်တီအဲ့ဒီလိုသားနဲ့မလိုက်ဘူး။ဟာလေသက္ကောကာစီကာတန်တီသက္ကောကာစီကာတော့ဦးဇင်းတို့ပြီးသွားတယ်ဒါမှီရွေးဖြစ်တယ်နောက်မှီရွေးဖြစ်တယ်ဟောနောက်တစ်ခါတံပဋိစ္ဆာကာတန်တီတန်ကပါလဲတံပဋိစ္ဆာတံပဋိစ္ဆာကြတော့ဗာလေလက်ခံအဲ့ဒီအာယုကိုဗာလေပေါ်လာသမျှအာယုကိုလက်ခံတာဗာလေတံပဋိစ္ဆာ
တံပရိသန်ဆိုလက်ခံတာကြတော့သူ့ကိုပါတယ်ဆိုတော့မိပြီးတော့ဖြစ်တာမဟုတ်တော့ဘဲနဲ့လက်ခံခြင်းကိစ္စသိကြတာပါလေလက်ခံခြင်းကိစ္စသက္ကဝိညာဉ်စသော၅ပါးကယူအပ်ပြီးသောအာယုံကိုခံလင့်တကယ်လို့ဖြစ်ခြင်းကိစ္စကြောင့်လက်ခံတဲ့ကိစ္စဒီကတော့ပါလေလက်ခံတဲ့ကိစ္စကြောင့်သူ့ကိုဘာလို့ခေါ်လဲတံပရိသအဲ့မှာဒီကျတော့လက်သေးကိုလေးပြတယ်အပေါ်မှာမှီ၍ဖြစ်တာဒီကြတာဗါလဲကိစ္စသူလုပ်တဲ့ကိစ္စအပေါ်မှာမှီပြီးတော့သူ့နာမည်တက်အပေါ်မှာမှီပြီးတော့ဖြစ်တာကိုကြည့်ပြီးတော့နာမည်တက်ဟုတ်ပြီနော်ဒီစားလေးဘာလို့မှီပြီးတော့ဖြစ်တယ်ဆိုတဲ့ဥစ္စာမှီရကိုအကြောင်းပြုပြီးတော့နာမည်တက်တာဒီကြတော့ဗါလဲသူဆောင်ရွက်တဲ့ကိစ္စလက်ခံတဲ့ကိစ္စစူးစမ်းတဲ့ကိစ္စသူရဲ့ကိစ္စကိုအကြောင်းပြုပြီးနာမည်တက်တာဟောနာမည်ပေးတဲ့နေရာမှာပေါ့ဘာလို့ဆွဲမိပြီးတော့နာမည်ပေးတယ်လဲဘာလို့တာကိုကြည့်ပြီးတော့နာမည်ပေးတယ်လဲဟုတ်လားလောကဟိအဲ့ဒီဘောကြည့်ပြီးတော့သက္ကဝိညာဉ်စသော၅ပါးကယူအပ်ပြီးသောအာယုကိုပါလေလက်ခံတကယ်သူဖြစ်သောကြောင့်တံပရိစ္ဆာမနောကျွန်တော်ဝဆနှလုံးပေါက်ပြီးပါနေဝဆနှလုံးပေါက်ပြီးမြန်မာလေးလေးပြင်းပြင်းရှိအောင်လိုက်ခဲ့တယ်မနောမရရဝဆနှလုံးပေါက်ပြီးမရရနော်တံပရိစ္ဆာအဲ့တော့တံပရိစ္ဆာဆိုတာကလက်ခံခြင်းကိစ္စနောက်တစ်ခုကာကံတီတန်ပြီးတော့ပါလေတီအဲ့ဒီတံပရိစ္ဆာခံယူပြီးတဲ့အာယုံ၅ပါးကိုကောင်းစွာစုံစမ်းတတ်သောကိစ္စကြောင့်တန်တိရဏစေသူဆောင်ရွက်တဲ့ကိစ္စကိုကြည့်ပြီးနာမည်ပေးတာတဲ့တံပရိစ္ဆာနဲ့တန်တိရဏကဆောင်ရွက်တဲ့ကိစ္စကိုကြည့်ပြီးနာမည်တက်ပေးတာအပေါ်က၅ခုကမိယာဆွဲမိယာကိုအကြောင်းပြုပြီးတော့ဗါလဲနာမည်တက်တာလောကမှာနာမည်ပေးတာရှိတယ်လေသူကဘာလုပ်တဲ့လူဆိုသူကဆောက်ဦးနေဆောက်တဲ့လူဆိုတော့သူ့ကိုဘာလုပ်ပေးလဲလဲအင်ဂျင်နီယာဒါဘာကိုကြည့်ပေးတာကိစ္စကိုကြည့်ပေးတာနော်ဘာကိုကြည့်ပေးတာလဲကိစ္စကိုကြည့်ပြီးတော့ပေးတာသူကတော့စေကုသနေတယ်နော်သူ့ကိုဘာလုပ်ပေးလိုက်လဲဆရာဝန်လို့နာမည်ပေးတယ်ဆေးဆရာအဲ့ဒါဘာကိုကြည့်ပေးတာကိစ္စကိုကြည့်ပြီးဆွဲပြီးတော့ကြည့်တယ်ဆိုတာကတော့သဘောပြောမယ်ဆိုလို့ရှိရင်ဒါပါတော့သူတို့ကဝန်မျိုးရိုးဆိုရင်ဗါလဲနောက်ကပါရတဲ့နာသူတို့ကပါလိုက်ဝန်မျိုးရိုးနောက်ကပါမျိုးရှိတယ်လီအဲ့လိုပေါ့နော်ရိုးရိုးကိုအမိပြုပြီးဆွဲမိပြီးတော့မဲ့တဲ့နာမည်ကြီးလည်းမရှိဘူးလားရှိပါတယ်အဲ့လိုပဲပေါ့ဗျာနော်ပြောချင်တာရိုးရိုးတွေကိုဆွဲပြီးတော့ဆွဲမိပြီးတော့မဲ့တဲ့နာမည်ကြီးအဲ့ဒါကိုဆွဲပြီးဗမာရီလည်းလိုက်ခဲ့တယ်လားဥရောပမဲ့တဲ့နာမည်ကြီးလေနောက်ကပါလဲဆိုတော့မီရှယ်ကလည်းပါလေအိုဘားမားနဲ့ရတော့ပါလေမီရှယ်အိုဘားမားကြီးတော့သူသမီးတွေလည်းဒီလိုပဲနောက်ကပါမောဗျာနားတာလည်းအဲ့လိုပါလဲဆိုတော့ရိုးရိုးဆွဲပြီးတော့လိုက်နောက်ကလိုက်ခဲ့တာတွေကဆွဲပြီးတော့ပေးတယ်ပါလေအမီတွေပြောမှာပေါ့ခုနအလုတ်ကိုက်ဆောင်ရွက်တဲ့ကိစ္စကိုအကြောင်းပြုပြီးမဲ့တဲ့နာမည်ကြတော့ကိစ္စကိုအကြောင်းပြုပြီးတော့ပါလေပေးတဲ့နာမည်ပေါ့အဲ့ဒီအကုသလယူစိတ်ခုနမှာရှေ့၅ပါးကဆိုင်ရာကိုဆွဲပြီးဖြစ်တဲ့အတွက်ကြောင့်မလို့ရတဲ့နာမည်နောက်တစ်ခုတံပရိစ္ဆာနဲ့တန်တိရဏကတော့ဆောင်ရွက်တဲ့ကိစ္စအပေါ်မှာပြီးပြီးတော့ရရှိတဲ့နာမည်ဒါကြောင့်မလို့မိယာကိစ္စအပြင်9ပါးဖြစ်နေတာမိယာအကြောင်းအပြင်9ပါးကိစ္စအနေနဲ့က2ပါးဒါကြောင့်မလို့အကုသလယူစိတ်9ပါးဖြစ်ပါတယ်လို့ဘာလို့အကုသလယူစိတ်9ပါးဖြစ်တာလဲဆိုရင်မိယာကိုအကြောင်းပြုပြီး5ပါးကိစ္စကိုအကြောင်းပြုပြီး2ပါးအဲ့ဒါလေးပါအဲ့လိုလေးထုတ်ကြည့်ရတာလေဒီကကြောချက်ရင်ဘာတွေပါလေဒါကြီးရောနားလားသုပ္ပဒါရဆိုင်ဆိုမိယာတံပိဆိုင်ဆိုင်ဆိုကိစ္စလို့ရစွမ်းဖြင့်9ပါးပြပါသည်ဆိုတော့စာလိုကြီးဖြစ်နေတော့ဘာတွေလဲလို့အောင်မိတာတွေကနော်အခုတော့နည်းနည်းရှင်းသွားချက်စရာလူကြီးလား
ဘာလဲဆိုတော့ဒီကကြတော့ဇာရီရတယ်ဘာလဲဆိုတော့သဘောပေါက်သွားလို့ရှိရင်လေဘာမှကြက်เสียမှတ်เสียမလိုတာလည်းရှိတယ်သဘောမပေါက်ရင်လည်းဘာမှကြက်လို့မရတာလည်းရှိတယ်ဟုတ်လားအဲ့ဒါသူပြင်းပါလေဆိုပြီးဓမ္မာတွေမှာပြီးဓမ္မာညဝါခေါ်တာပေါ့ယမိုက်ဒီပဋ္ဌာန်းဒီနော်အဲ့ဒီယမိုက်ပဋ္ဌာန်းဆိုတဲ့ပြီးဓမ္မာကျမ်းစာရလဲစူစီရမလို့မရလဲစူစီရမလို့ဒါလေရလဲစူစီရမလို့မရလဲစူစီရမရတော့ဘာမှလည်းစူစီရမရှိဘူးရတော့လေသဘောပေါက်သွားရင်လေစူစီရမလို့တော့အောင်လို့ပြောပါလေကိစ္စပြီးသွားအဲ့လိုရှိပြီးဓမ္မာရဲ့သဘောကြီးဒါနားလည်းရင်သိချင်နည်းနည်းတော့တောက်ပြီးအောင်တော့ပတ်နော်နားလည်းရင်တော့ကျန်တာလည်းနောက်ကျပြီးသွားနော်ကဲခုတော့မိယာကိုဆွဲပြီးဖြစ်တာဘယ်နှပါကိစ္စကိုအကြောင်းကြီးဖြစ်တာကဒါကြောင့်မလို့အကုသလကြီးပဲဒါပဲဟုတ်လားမိယာကိုအကြောင်းကြီး၅ပါကိစ္စကိုအကြောင်းကြီးအဲ့တော့သကုသတိတော်မိယာသံတိစံဆိုင်တော်ကိစ္စလေးစံမြင့်အကုသလကြီးပဲစိတ်9ပါးပြားပါသည်လို့ဟုတ်ရေးတယ်ဗျဒါတွေကဒီလောက်ဆိုသဘောပေါက်ပါတယ်သဘောပေါက်လိုက်သဘောပါရလားပါပါတယ်သဘောပါပါလိမ့်မယ်နော်ဒီကပြောတော့သဘောပဲနားသဘောကြဟောအဲ့ဒီကစက္ခုဝိညာဉ်စက္ခုလေးရဲ့တလုံးချင်းလေးကိုပြောရင်ဒီကဆိုတဲ့အတိုင်းအစိတ်သွားမှာပေါ့ဗျာနော်တကယ်ကိုပါလဲဆိုတော့ analyze လုပ်တာလေတစ်ခုချင်းကိုအဲ့ဒါအကားနဲ့ analyze လိုက်လုပ်တာအဲ့ဒါတီကာပဲနော်တီကာရဲ့သဘောစက္ခုလို့ပြောတယ်စက္ခုဆိုတာဘာလဲဟိစက္ခုဆိုတာဘာလဲနော်စက္ခုပဒါရဆိုတဲ့မျက်စိအကြည့်တက်လေးကိုပြောတာအဲ့ဒီအကြည့်တက်လေးဘယ်မှာရှိမျက်နှာဝင်ရဲ့အလေတန်ကောင်းပမာဏရှိတဲ့အကြည့်တက်လေးကိုစက္ခုပဒါရလို့ခေါ်တယ်အဲ့ဒီစက္ခုပဒါရလေးကိုပဲစက္ခုလို့ပြောတာဟိတကယ်အတိအကျပြောရင်အဲ့ဒါကိုပြောမှာဒါပေမဲ့လူတွေကတော့တာမန်လောကမှာမျက်စိလို့ပြောလိုက်ရင်စက္ခုမျက်စိလို့ပြောလိုက်ရင်တော့ဘာကြီးတစ်လုံးလုံးသွားမြင်လဲမျက်လုံးနော်မျက်လုံးကြီးတစ်လုံးလုံးအတိုက်ကောအဖြူကောအဲ့ဒါအကုန်လုံးမျက်ခွန်နေမျက်ရည်တွေဘာတွေနဲ့အကုန်လုံးပိုင်းခြားရတဲ့ဘာကြီးတစ်ခုလုံးမသွားမြင်ကြလဲမျက်လုံးလို့စက္ခုလို့သွားမြင်ကြတယ်အဲ့ဒါကဥပ္ပစာအဖြစ်ယူရတာပါစက္ခုတတိုင်းတော့ကမျက်မှောင်ရုံဖြင့်ပိုင်းခြားသောအသားဆိုင်ကြီးအလုံးကြီးတစ်ခုလုံးကိုဘာလို့ခေါ်လဲမျက်စိလို့ခေါ်ကြတယ်တကယ်တော့ခေါ်မှာပါလေကြည်တဲ့နာဟုကောင်းပမာဏတော့ရှိတာလေးလို့ဒါခေါ်ရတာသို့တော့လောကခေါ်နေတာကတော့မျက်လုံးကြီးတစ်လုံးလုံးပါပဲအဖြူတွေရောအနက်တွေရောအလုံးကြီးတစ်ခုလုံးကိုပါလေမျက်စိလို့ခေါ်ကြတာစက္ခုကြောင့်ပြောရမယ်နော်ဟောဒါမဲ့လားဆိုတော့မဟုတ်သေးဘူးစက္ခုဆိုတာဘာလဲဟိထပ်ပြီးတော့အဓိပ္ပာယ်ပြောပြန်တယ်ခုနကတရားဝတ္ထုကိုယူတဲ့ဥစ္စာကိုပြောတယ်ဒီတစ်ခါကျတော့ဘာလဲဆိုတော့အဓိပ္ပာယ်ဖွင့်ဆိုချက်ကိုပြောမယ်အဓိပ္ပာယ်ဖွင့်ဆိုချက်မှာစက္ခု၃မျိုးတောင်ပြောတယ်ဗျာတစ်မျိုးတောင်မနဲ့မှတ်နေရတော့၃မျိုးကြီးတောင်မှတ်နော်ဒါပေမဲ့မခက်ပါဘူးဗျာသူအဆင့်နဲ့ဒီမှတ်ပါနော်စက္ခုဘာပြောချင်လဲစက္ခုဆိုတာဟိတဲ့ဝိညာဉ်ရဲ့တရားဖြစ်တယ်ခုနမိတယ်လို့ပြောတယ်မလားဘယ်လိုမိလဲစက္ခုပဒါရလေးကိုမိအဲစက္ခုပဒါရလေးကဘယ်သူရဲ့မိရလဲဝိညာဉ်ရဲ့ယဉ်သီးစိတ်ရဲ့မိရပေါ့ဘာရဲ့မိရလဲယဉ်သီးစိတ်ဆိုတဲ့စက္ခုဝိညာဉ်ရဲ့ဗာလဲမိရညီညွတ်ပြီးမညီညွတ်ပြီးကိုပြောကြားတဲ့ကဲ့သို့ဖြစ်သောကြောင့်အဲ့ဒါဘာပြောချင်တာလဲဒါပါတော့ဗျာတဲ့ဒါကတော့ဦးဇင်းတို့ကဒါပါတော့ကိုညခုံမွေးတွေဆွဲမယ်နှုတ်ခမ်းတွေဆိုးမယ်မိတ်ကပ်တွေလိမ့်မယ်လိမ့်ပြီးတော့ဗာလဲမှန်ထဲမှာကြည့်မယ်အစင်ပြေလားမပြေလားအဲ့ဒါဗာလဲညီညွတ်ပြီးမညီညွတ်အဲ့ဒါဘယ်သူကပြောပါမျက်စိရပြောတာအဲ့ဒါဘယ်သူကပြောတာလဲမျက်စိရှိမှပြောလို့ရမှာလေမျက်စိကန်းတဲ့လူကအဲ့ဒါကြီးပြောနိုင်မှာမလားပြောနိုင်ဘူးဟုတ်တယ်မလားအဲ့ဒါဘယ်သူကပြောတာစက္ခုပဒါရကောင်းမှပြောနိုင်တာဗျာစက္ခုပဒါရမကောင်းရင်မ
ပြောနိုင်ဘူးမျက်စိမွဲတဲ့လူကိုယ့်ကနှခမ်းကြီးတွေဆိုရတာမညီမညာတွေဖြစ်နေတာကိုသူသိမလားမသိပါဘူးသူများပြောမှပဲဟာဘယ်လိုတွေဆိုရတာလဲအကုန်လုံးဟောတာကိုယ်ကားကြီးဖြစ်နေပါလားဆိုရင်နော်ဟာကိုယ့်ကိုတီးဖို့ဆိုတာကိုယ်မှာဘာကောင်းမှသက္ကုပ္ပတာရကောင်းမှအဲ့တော့နေရာတကာတိုင်းပေါ့ဒါကတော့မျက်နှာမှာပြုပြင်တာကိုပြောတာဒီမြင့်အဝိဇ္ဇာလည်းပဲပါလေညီညွတ်သည်မညီညွတ်သည်အစဉ်ပြေသည်မပြေသည်ကိုသူကပြောမှလည်းဟုတ်တယ်အဲ့တော့ဝိညာဉ်တရားလည်းဟုတ်လားမဟုတ်လားဟုတ်ပါပါတယ်ညီညွတ်သည်မညီညွတ်သည်ကိုပြောကြတဲ့ကဲလို့ဗာလည်းဖြစ်တော့ကြောင့်သက္ကုပ္ပတာရကိုပဲသက္ကုပ္ပတာရယုတ်ကိုပဲဘာလို့ခေါ်လိုက်လဲသက္ကုလို့ခေါ်လိုက်တာဒါတစ်ချက်တောင်းထဲမှာပါပြီးသားပါနော်တောင်းထဲမှာပါပြီးသားပါနားလည်အောင်နဲ့နားတော်ပါတဲ့ဒီကနော်တောင်းထဲမှာရှိပြီးသားနောက်တစ်ခုရူပါယုံကိုတာယာတကဲ့သို့ဖြစ်တတ်သောကြောင့်သက္ကုပ္ပတာရယုတ်ဒီသက္ကုဟောသက္ကုပ္ပတာရအကြည့်တဲ့ကောင်းမှတာယာတရားကောင်းတဲ့ရူပါယုံလားတာယာတရားမကောင်းတဲ့ရူပါယုံလားဆိုတာခွဲခြားတတ်မှာပေါ့ဟုတ်လားဒါကြောင့်မလို့ရူပါယုံကိုတာယာတကဲ့သို့ဖြစ်သောကြောင့်လည်းပဲသက္ကုပ္ပတာရယုတ်ကိုဘာလို့ခေါ်လဲသက္ကုလို့ခေါ်ရတယ်တာယာတရားကောင်းတယ်တာယာတရားမကောင်းဘူးဆိုတဲ့အဖြစ်ဟာဘာဘယ်ပတာရကောင်းပါလဲသက္ကုပ္ပတာရကောင်းပါလိမ့်ဒါကြောင့်မလို့အဲ့ဒါရူပါယုံကိုတာတကယ်ဖြစ်တဲ့ကြောင့်လည်းဗာလေသက္ကုပ္ပတာရယုတ်ဒီသက္ကုဉာဏ်နဲ့နောက်တစ်ခုကဗာလေအစင်းရူပါယုံကိုထင်ရှားစွာမြင်တတ်သောကြောင့်သက္ကုပ္ပတာရကိုပဲဘာလို့ခေါ်လဲသက္ကုအဲ့တော့ပတာရကိုပဲသက္ကုလို့ခေါ်တာပါဗျာသုံးခုလုံးอ่ะเนาะအဲ့ဒါနဲ့အဓိပ္ပာယ်လေးတွေကတော့သူဟာလည်းသူပေါ့အစင်းရူပါယုံကိုထင်ရှားစွာမြင်တတ်သောကြောင့်သက္ကုပ္ပတာရကောင်းမှအစင်းရူပါယုံကိုထင်ရှားရှားမြင်ရတယ်လေရုပ်စဆေးရူပါယုံကိုထင်ရှားမမြင်ရဘူးလေအဲ့တော့သက္ကုကိုဖွင့်ဆိုတဲ့အဓိပ္ပာယ်ဘယ်နှမျိုးလဲ၃မျိုးအစင်းရူပါယုံကိုထင်ရှားစွာမြင်တတ်သောကြောင့်လည်းသက္ကုပ္ပတာရယုံကိုသက္ကုလို့ခေါ်တယ်ရူပါယုံကိုတာယာတကယ်လို့ဖြစ်သောကြောင့်လည်းသက္ကုပ္ပတာရယုံကိုသက္ကုလို့ခေါ်တယ်ဝိညာဉ်တရားလည်းဟုတ်တယ်ညီညွတ်တယ်မညီညွတ်တယ်လည်းပြကြလည်းဖြစ်တဲ့ကြောင့်လို့သက္ကုပ္ပတာရယုံကိုပဲသက္ကုလို့ခေါ်ပါတယ်ဘယ်နှမျိုးဖွင့်ဆိုလဲ၃မျိုးအဲ့ဒါလေးလည်းကိုယ့်အမို့စားကြည့်ရတာစားပါလဲဆိုတော့ဒီစားရုပ်ကြည့်ဖတ်ပြီးတော့ပါလဲဆိုတော့တွေးပြီးတော့နော်စဉ်းစားပြီးတော့အရသာပေါ်တဲ့တိအောင်တွေးရဒါစားဖတ်တယ်ဆိုတာဟုတ်ပြီနော်ဒီကကြောကပါလဲအရသာပေါ်တဲ့တိအောင်ကြည့်မယ်တွေးမယ်ဒါအဲ့ဒါမှအရသာပေါ်ထွက်တာဒါပေမဲ့ဆိုအရသာမပေါ်ထွက်ဘူးတချို့စားတွေကကြာလေးဝါမှာပါလေရတာပေါ်တယ်အတင်းပြူချလိုက်ပါလေရတာမပေါ်ဘူးဒီကကြောကတော့ပါလေညက်ဝါမှာညက်ဝါမယ်အဲ့ဒါမှအရတာပါလေရတာပေါ်မယ်ကဲဆက်ဝါကြအောင်နည်းနည်းသွားလိုက်နော်လာပြီစက္ခုပြီးတော့ပါလာမယ်ဘောဓဘာနာလူလာနော်စင်ရဒီကကြောလေဒီကကြောဆိုတဲ့အတိုင်းပါလေအသေးစိတ်မယ်တစ်ခုချင်းဟောပါလေအသေးစိတ်ပြီးတော့သွားမယ်သောတာကိုသွားမယ်သောတာဆိုတာပါလေဒီသူလည်းပဲကြားစိတ်ဝိညာဉ်ဤပါလေတရားဖြစ်ပြီးအတန်ကိုပါလေကြားတတ်သောကြောင့်သောတာပတာရယုတ်ကိုလေသောတာလို့ခေါ်တယ်ဟောတခုတည်းရခုနစက္ခုတည်းသူကအသာလေးပါလဲဆိုတော့ဟိုတင်းလှုပ်သွားရုံပဲမိမိထည့်သွားရုံဝိညာဉ်တရားလဲပါလဲဟုတ်တယ်အဲ့ဒီသောတာပတာရဆိုတဲ့နာကြည့်တဲ့ကောင်းမှဘာကိုကြားအတန်ကိုကြားတယ်ဒါကြောင့်မို့အတန်ကိုကြားတတ်သောကြောင့်လဲသောတာပတာရယုတ်ပြီးသောတာမိပါသည်စက္ခုတခုတည်းဖြည့်သွားရုံပဲဗျာနော်အဲ့စားတော့အဲ့လိုပဲတဏှာမှာကြည်ညက်ဝါထားလိုက်လို့ရှိရင်နော်ဗါလဲပြီးသွားပြီနော်စားဖူးသွားရုံပဲသူကြတော့တစ်မျိုးပဲလားဒါသူကြတော့ဗါလဲတစ်မျိုးပဲလားကာဏကြတော့ဗါလဲလေခန္ဓာယုတ်ကိုယူတတ်သောကြောင့်အနတ်ပေါ့ခန္ဓာယုတ်ကဗါလဲအနတ်ကိုယူတတ်သောကြောင့်သူလည်းဝိညာဉ်တရားပြည့်လည်းပြောနိုင်တာပဲနော်လားအနတ်ကိုယူတတ်သောကြောင့်ခန္ဓာယုတ်ကိုယူတတ်သောကြောင့်ခန္ဓာပတာရယုတ်ပြီးဗါလဲခန္ဓာမိပါသည်
ဒါကဏ္ဍပဒါရယုတ်ဒီဗာလဲကာဏမိပါသည်ခန္ဓာယုံတဲ့ဗာလဲအနတ်ကိုယူတတ်သောကြောင့်ခန္ဓာသူကမှန်တော့ထည့်ရမှာဗျဝိညာဉ်တရားဖြစ်၍ခန္ဓာယုံကိုယူတတ်သောကြောင့်ခန္ဓာပဒါရယုတ်ဒီကာဏမိပါသည်နာလားစကုတော်ကပြောသလိုဆိုရင်နဲ့နာလားတာယာသောအာယုန်တွေကိုဗာလဲတာယာတတ်သောကြောင့်လည်းပဲကာဏမိပါသည်အနတ်ကောင်းကောင်းဆိုတာယာလားမတာယာလားတာယာနာစကုအတိုင်းလျှောက်ဖြည့်မယ်ဆိုလို့ရှိရင်လည်းဖြည့်လို့ရတယ်ဗျဖြည့်မယ်ဆိုရင်နော်စကုအတိုင်းစကုအတိုင်းဖြည့်သွားမယ်ဆိုရင်လည်းဖြည့်လို့ရတယ်နော်ဖြည့်လို့ရတယ်ဖြည့်ကြတော့သောခန္ဓာကြတော့ခန္ဓာယုံတာယာတကယ်ဆိုဖြစ်တတ်သောကြောင့်ပါလေခန္ဓာပဒါရယိဒီခန္ဓာမိပါသည်ခန္ဓာယုံကိုထင်ရှားစွာပြတတ်သောကြောင့်ခန္ဓာပဒါရယိဒီခန္ဓာမိပါသည်လို့သုံးမျိုးရေးမယ်ဆိုလို့ရှိရင်လည်းဘယ်သူမှအပြစ်မပြောပါဘူးရေးလို့ရပါတယ်ဒါဒီယူလို့ရတယ်မရဘူးလားအဲဒီထဲမှာမပေါ်ပြရဘူးမယ်ဘာလို့ကြည့်လိုက်လဲအဲ့လိုလေရေးလို့ရနိုင်မှာပြီးလောက်ပြီဆိုပြီးသူကပါလေခြံသွားတဲ့ပုံနားအဲ့နဲ့လေးအရသာတွေ့ရလားဒီကာကျော်အရသာနော်ဘာရသာကြီးမှလည်းမသိဘူးရင်းနှစ်တွေကတော့ပြောတယ်ဗျတချို့ကတော့ဘာလဲဒီကာကျော်လည်းဘာကြီးမှလည်းမသိဘူးဘယ်လိုကြည့်ရမှလည်းမသိဘူးဆိုတော့နော်သဘောမပေါက်ရင်မကြက်တတ်ဘူးနော်သဘောမပေါက်ရင်တော့ဗာလဲကြက်တတ်ဘူးသဘောပေါက်ရင်လည်းကြက်တတ်ဘူးကိုယ့်ကိုယ်လည်းပြန်ရေးနော်စာရီရလေထုတ်ပြီးတော့ကိုယ့်ကိုယ်လည်းပြန်ရေးအဲ့ဒါမှဘာလဲဆိုတော့ပို့ပြီးတော့သဘောကျစိန်ဝါကာယနော်နည်းနည်းတော့ဝင်တဲ့အချိန်လေးကနည်းနည်းနောက်ကျတော့ခေါ်လိုက်ပါဦးစိန်ဝါကာယရဲ့အဓိပ္ပာယ်လာပါပြီပြစိန်ဝါတဲ့ဘာလဲစိန်ဝါဆိုတော့စီဝိတလာတာစီဝစီဝိတအသက်ဤအကြောင်းဖြစ်သောကြောင့်ရတ္တယုန်ဒီစိန်ဝါရတ္တယုန်ဒီပါလေစိန်ဝါနာရတ္တယုံကိုဘာလို့ခေါ်လဲစိတ်ဝါစီဝိတအသက်ရဲ့အကြောင်းဖြစ်သောကြောင့်ဒါတော့အစာအာဟာရနဲ့ဆိုင်တာပေါ့ဗျာအစာနဲ့ဆိုင်လာပြီဆိုတော့ဦးဇင်းတို့ကတကယ်အသက်ကိုထောက်ပံ့ပေးနေတာဘာလဲတော့အာဟာရနော်အာဟာရအစာပဲနော်ဒါကြောင့်မလို့ဘာလဲဆိုတော့စိတ်ဝါရှာနော်စိတ်ဝါဘာလဲရှာစမ်းစားနိုင်ဦးဇင်းတို့ဘာဖြစ်တော့အဲ့ဒါဒီကျမကြီးမကောင်းလို့ဘာမကောင်းလို့ကျမကြီးမကောင်းတယ်လည်းအစားတော့ဒီစားနေပါပြီလေသက်ရှိအောင်ပါအစာမဝင်တော့ဘူးတဲ့ဆိုရင်ဘာဖြစ်လဲဟုတ်တော့ပါအသက်ရဲ့အကြောင်းနောက်တော့အသက်ရဲ့အဓိကကြဒါဇီဝိတအသက်ရဲ့အကြောင်းဖြစ်သောကြောင့်စိတ်ရတ္တယုံကိုဘာလို့ခေါ်လဲစိတ်သူရတ္တယုံ၌ညစ်တီဖြစ်၍အဲ့ဒီဇီဝိတဆိုတဲ့ဇီဝိတဖြစ်သောရတ္တယုံကိုခေါ်တတ်သောကြောင့်ဇိဝါပဒါရကိုပဲဇိဝါလို့ခေါ်ပါလိမ့်ဒီကတော့ဇိဝါပဒါရဒီပါလဲဇိဝါအဲ့မှာသူကဖြည့်ရတာပေါ့ရတ္တယုံ၌ညွတ်တီဖြည့်၍ဒီတို့ဒီပါလဲဆိုတော့ဇိဝါပဒါရဆိုတာဘာအောင်ညွတ်စားပြီးလို့ဝါနေတော့ဟုတ်တယ်ဗျအဲ့ဒါစားလာပြီဆိုလို့ရှိရင်တော့ဇိဝါပဒါရဘယ်ကိုညွတ်နေပြီလဲဆိုရင်ဒီကဲတစ်တာစီညွတ်နေမယ်ဒါလားစားစရာတောက်စရာထည့်ထားတဲ့ဘီလူစီနော်လားကြောင်ရင်စီပါလဲညွတ်နေပြီဒါလားဇိဝါပဒါရလေနည်းနည်းစားလာပြီဆိုရင်ပါလဲညွတ်နေပြီသူစီဝိတဖြစ်သောရတ္တယုံကိုခေါ်တတ်သောကြောင့်အမေရတ္တယုံကိုခေါ်တာဘူးတဲ့လေဇိဝါပဒါရစားကြပါပြီအမေကျွတ်ဆိုလို့ရှိရင်ကွန်စားနေကြဆက်လေးတောက်နေကြလူလေအမေတမင်းစားပြီးအမေရှာရီကဘာဖြစ်လဲချင်းကိုရလေးတရားပြီးပါဘာခေါ်နေလဲကိုရအောင်ခေါ်နေဆက်လေးတွေတကွာနှစ်ပါးလောက်တောက်လိုက်တော့ဆက်လေးတွေနားတာဘာခေါ်နေလဲဆက်လေးကိုလည်းခေါ်နေရတာစိန်ဝါပဒါရတော့ခေါ်တာပဲစာအာဟာရတွေရောခေါ်တာပဲဒါကြတော့အချူလေးစားခြင်းအချူလေးစားနေရတာအချင်းလေးကိုဗာလဲစားခြင်းပြန်တယ်ဘယ်သူကခေါ်တာဇိဝါပဒါရခေါ်တာဗျာနော်အချင်းလေးတွေများစားမိနေပြန်တော့လေဘာလေးကိုခေါ်ပြန်အချူလေးကိုခေါ်ခြင်းတွေများရောနော်အချူချင်းတွေများပြန်တော့လည်းအငံလေး
6လေးကိုပါလဲစသည်ပေါ့ဗျာအဲ့လိုနေတော့အစုံလျှောက်ခေါ်နာပေါ့နော်အဲ့ဒါဒီပြပြီးတော့ရတ္တယုံကိုပါလဲခေါ်တတ်သောကြောင့်စိန်ဝါပတာရဟောပဲဘာလို့ခေါ်လဲစိန်ဝါလို့ခေါ်ပါတယ်ကဲကာယလေးကာယလာပြီဆိုတဲ့အခါကျတော့ကာယဝိကာယပတာရကြည်စံဒီခန္ဓာကိုယ်ဒီကာယနော်မြတ်စွာဘုရားကာယရဲ့အကြောင်းပြောထားတဲ့နေရာမှာဒီခန္ဓာကိုယ်အကြောင်းပြောတာပေါ့နော်ကာယဒီခန္ဓာကိုယ်ကမှလည်းဆက်စုပ်အပ်သောအာဟုတုတရားတို့ရဲ့တရားဖြစ်တယ်ဒီခန္ဓာကိုအကြောင်းပြုပြီးတော့ဒီခန္ဓာနဲ့ပတ်သက်ပြီးဘာတွေဖြစ်လာအာဟုတုဘာတွေဖြစ်တယ်အာဟုတုအဲ့တော့ကုသိုလ်နဲ့အကုသိုလ်ဘာတွေဖြစ်နေတယ်လဲလို့စမ်းစစ်ကြည့်ဒီခန္ဓာနဲ့ပတ်သက်ပြီးတော့ကြာနာလေးပြင်စီပြီးမှန်တဲ့ကြည့်ကိုတဲဟုတ်ပါလားမဆိုးသေးပါလားဆိုပြီးတော့ဒီလိုဖြစ်ရင်ပါပဲလေဟုတ်တော့မလားငါမှစပင်းကြီးကလည်းဖြူနေပြီဖြူရတော့များနေပါလားဆိုစိတ်ညစ်သွားတာရောမရှိဘူးလားရှိပါတယ်စိတ်ညစ်သွားစိတ်ဆင်းရဲသွားပြန်တာလည်းပါပဲလေခန္ဓာနဲ့ပတ်သက်လို့ဖြစ်နေတာဟုတ်လားရတဲ့ဒီခန္ဓာကိုနှစ်သက်လို့ပဲဖြစ်မနှစ်သက်လို့ပဲဖြစ်ပေါ်လာတဲ့တရားတွေအကုသိုလ်တွေကလည်းပါလေအများကြီးပါပဲဟုတ်လားမိမိခန္ဓာရင်လားတဲ့မဟုတ်ဘူးသူတော်ဘာခန္ဓာကိုကြည့်ပြီးတော့နော်အကုသိုလ်တွေတိုးပွားကြရတယ်ဒါကြောင့်မို့ဆက်စွားကုန်သောအကုသိုလ်တရားတွေရဲ့ပြည့်ရတဲ့တော့ကာယပဒါရရဲ့ကာယကိုပွားခြင်းဖြစ်ပါတယ်အကောင်းမဖွင့်တာဟုတ်ပြနောက်တစ်ခုလည်းပဲကာယပဒါရနဲ့တကွာဆက်စုပ်အပ်သောဆံစားရှိသည်တရားဖြစ်သောကြောင့်ကာယပဒါရယုတ်ဒီကာယဆံစားရှိသည်ဆိုတော့အရိမသမိကာယေကေသာလောမတခဒန္တာသသောမန္တနာရုအထိမိဏဝကဟာရယကနာဒီနောမကပိယကံလောကတကောတာလေသာမီမွေးချင်းခြေတဲ့လက်တဲ့နာရာရေထူရေပါအတာပါလေအယိုအကျော်ရိုးရင်းချင်းစီနောက်ပိုင်းကလေးသားတွေအကုန်လုံးသွား32ကောတာကြည့်ဘူးလားစားရတော့ခါတာလား32ခုတာပြအောင်မယ်32ခုတာရှိတယ်ဒီထဲမှာနော်32ခုတာဟမ်32ခုတာအခုမပြသေးဘူးနောက်ကြမှာပြနော်အဲ့ဒါဆက်စွပ်တော်ဆန်စားပြီးတော့ဆန်လည်းပဲဆက်စွပ်တော်ဆိုပြီးတော့ခုနကြောင်းသားဆန်ဘာပြလာလဲဆိုတော့နိုင်ငံသားကောင်မလေးတယောက်ရဲ့ပွေးကောက်ဆန်မီလေးဟာမြို့စားဒီဥစ္စာဆက်စွပ်ဝယ်မဟုတ်ဘူးပါလို့မြို့စားတာဘာလဲနှစ်လိုပဲဖြစ်သွားမယ်သူဆက်ပြရဆိုတော့သူအဲ့လိုဖြစ်ဟိုဆံမင်းကိုဖြတ်ထားတဲ့ဆံမင်းတွေလေကျဲပြက်နေတဲ့ဟိုအဲ့လိုဆံမင်းတွေကိုအဲ့ဒါလောက်ပါသူကကောင်မလေးရဲ့ခေါင်းကိုတော့ရိုက်တာဆိုတော့အဲ့ကောင်မလေးခေါင်းကတွတ်လေးနေဆိုတော့အဲ့မှာသူကအတ္တအာဒီနဝမဖြစ်ပဲနဲ့ပါလေအတ္တဖြစ်နေတော့အဲ့ဒါကြီးဆံမင်းတော့မရဘူးတော့တတ်ပါလေဖြတ်ထားတဲ့ဟိုဆံမင်းတွေအဲ့ဒါလက်သေးကလည်းဟုတ်တယ်သူကကမလီတရားရဲ့လက်သေးလေးသွားရိုက်တာလက်သေးလေးကလည်းပါလဲဆိုတော့တတ္တဖတ်တာလူဖြစ်နာမဲအဲ့ဒါလည်းမရသေးဘူးပြတ်ထားတဲ့လက်သေးကိုယူရမယ်နော်ဟုတ်တယ်ပြီတော့အဲ့ဒါကျန်တာတွေကတော့ဟုတ်တယ်ဖြစ်ပါတယ်ကျန်တာတွေတော့အဆုပ်ဒီနှလုံးတွေသေးရိုက်ထားတာတော့ပြီးပြီမှာအဲ့ဒါဆံမင်းနဲ့လက်သေးမှာကျတော့သူ့ဥစ္စာနော်အလှပဖြစ်နေတာနော်ဆက်စုပ်ွယ်မဖြစ်ဘူးဖြစ်ဒီမဲ့ဆက်စုပ်ွယ်ပါလေစံစားရှိတယ်လို့ဒီတရားပြီးတော့မှတ်ဒီလေဘလုံးမှာခွဲချမ်းစိတ်ပြကြီးလိုက်လို့ရှိဟောတက်တက်စရာတွေပါလေရှိနော်ဆက်စုပ်စရာတည်တယ်အဲ့ဒီဆက်စုပ်စရာတွေရဲ့တရားဖြစ်သောကြောင့်အဲ့ဒီကာယပဒါရယုတ်တွေပဲပါလေကာယခေါ်လိုက်တာဒီခန္ဓာမှာတော့ဒီခန္ဓာကပါလဲဆိုတော့အကောင်းနှစ်သက်ဖွယ်ရလို့ပါမှမရှိတာလူတွေကထင်းနေတာပဲနော်အထင်နဲ့သာကောင်းတယ်လို့ပါလေမြင်နေတာနော်နောက်တစ်ခုကတော့ဗာလေဒုက္ခကာယပြီးတော့ကာယနဲ့တွဲတဲ့ဗာလေဒုက္ခလည်းရှိမယ်ဒုက္ခလည်းရှိနော်ဒီမှာတော့ဗာလေဒုက္ခလို့ပါနော်
သူကဘာပြောသလဲဟိဆက်စုပ်အပ်တည်ဖြစ်၍ကိုယ်၌ဖြစ်သောချမ်းသာကာယိကဒုက္ခကိုတူးဖြူဖြစ်စီတတ်သောကြောင့်ဝေဒနာဒုက္ခနောက်ပြန်ပါဗျာဒုက္ခဘာကိုဖြစ်စီလဲဒုက္ခကိုဖြစ်စီတယ်နောက်ဒုက္ခဆက်စုပ်အပ်တည်ဖြစ်ကိုယ်၌ဖြစ်သောချမ်းသာကာယိကဒုက္ခကိုပါလဲတူးဖြူဖြစ်စီတတ်သောကြောင့်ဝေဒနာဒီပါလဲဒုက္ခဒုက္ခကိုဖြစ်စီတာဘာပဲလဲဒုက္ခနောက်တစ်ခါတနည်းအားဖြင့်ပြောလို့ရှိရင်သီးခံနိုင်ရသောကြောင့်ဝေဒနာဒီဒုက္ခဒုက္ခဝေဒနာကိုသီးခံနိုင်ခဲ့ပါပြီနော်ဒုက္ခဝေဒနာကြတော့သီးခံဒုက္ခဝေဒနာကိုသီးခံဒုက္ခဝေဒနာကိုသီးမခံနိုင်အဲ့ဒါလည်းပဲတစ်မျိုးပေါ့မှန်တော့ဒုက္ခကိုလည်းသီးခံတယ်ဗျာနောက်ဒုက္ခကိုလည်းသီးခံဒုက္ခကိုမသီးခံရင်မြောက်ကြောဖြစ်သွားတယ်ဟုတ်လားအဲ့လိုလည်းရှိတယ်သီးမခံနိုင်သီးခံနိုင်ကြသောကြောင့်လည်းပါလေဝေဒနာဒီဒုက္ခကိုဒါကြောင့်တခါကျယောဂဝေဒနာတွေနှိမ့်ဆက်တယ်မလားနှိမ့်ဆက်တော့ကြီးတွေပေါ်တွေလို့ပြတော့သတိထားပါတရားလေးပါလေတရားနှလုံးသွင်းမှာတရားနဲ့ဖြေပါနဲ့ပြောတယ်ဒါပေမဲ့ရပါသီးခံနိုင်တယ်နော်လေ့ကျင့်မရှိသီးခံနိုင်ဒါပဲလားဆိုတော့ဟိုဒီနောက်တစ်ခါပါလဲဆိုဝေဒနာအားခဲရင်သောအခွင့်ပေးခြင်းရှိသောကြောင့်ဝေဒနာဒီပါလဲဒုက္ခနော်စာမျက်နှာ31ပါဝေဒနာအားခဲရင်သောအခွင့်ပေးခြင်းရှိသောကြောင့်အဲ့ဒီဝေဒနာကိုဘာလို့လဲဒုက္ခလို့ခေါ်ခဲရင်သောအခွင့်ပေးနောက်တော့ဦးဇင်းတို့ခလုတ်တိုက်ရင်ပဲခလုတ်တိုက်တာနားလိုက်တာအဲ့ဒီနားတဲ့ကာလလေးကိုတော်တော်ပါလဲခဲရင်တာခံစားနေရတာပါလဲတော်တော်ခဲရင်တာတော့ခဲရင်တော့ခံစားတယ်မနစကုဝိညာဉ်နေပြီးသွားတယ်နော်စကုဝိညာဉ်နေပြီးသွားပြီစာမျက်နှာ30ဒီဘက်အထက်မှာကြည့်လို့ရှိရင်ခုနဦးဇင်းတို့ဘာတွေ့ရတယ်လဲဆိုတော့နှစ်ကြောင်းမြောက်ရဲ့အဆုံးမှာစကုအစရှိတော်မိယာတံပရိဆိုင်စားရှိတော်ကိစ္စတို့ဖြင့်ခဏပါးများဖြင့်ဝေဖန်ခြင်းကဥပ္ပခါတာကိုစကုဝိညာဉ်စသည်ဖြင့်အကိတလာရိအတွက်ရှိရှားရေးဆိုပါဒီဘာဘာညာဟောတတ်တာလေးလားနော်အဲ့ဒါလေးကစောင်းထဲမှာဖတ်ကြည့်လိုက်ရင်အခုပြောပြထားတာလေးတွေနဲ့ဆက်ပြီးတော့နားလည်သွားရင်နော်နားလည်သွားမှာပါနောက်တစ်ခုကတော့ကျန်တာတွေကတူပါတယ်ဒုက္ခနေရာမှာဒုက္ခနေရာမှာဘာပြောင်းလိုက်ရုံလဲဆိုတော့ဒုက္ခလို့ပြောင်းရုံပါနော်ဒုက္ခလို့ပြောင်းရုံဆိုတော့ဘယ်လိုလဲဒုက္ခနဲ့ဆန့်ကျင်ပြီးဒုက္ခအကြောင်းသွားသူကြတော့ကိုယ်စိတ်ကိုကောင်းစွာချမ်းသာစေတတ်သောကြောင့်ဒုက္ခရောကိုယ်စိတ်တွေကိုပါလေဒီရဲ့ကိုယ်စိတ်ကိုကောင်းစွာချမ်းသာစေတတ်သောကြောင့်ဝေဒနာကိုဘာလို့ခေါ်လဲဒုက္ခလို့ခေါ်တယ်ဒုက္ခကတော့ပါလေကိုယ်စိတ်ကိုချမ်းသာစေအဲ့တခုကဘာလဲဆိုတော့ကောင်းစွာကိုယ်စိတ်ကျင်နာခြင်းကိုတူးဖြူတတ်တဲ့ကြောင့်ကျင်နာတယ်ရပ်ပင်းနဲ့ကျင်နာကနာကျင်တာရရင်နဲ့ကျင်တာဟမ်မြေတာဘောမြေတာဘောဥပ္ပမြဖွင့်တတ်တယ်ဒါတော့ဖွင့်ဆိုတတ်တာပဲနားလားကျင်နာနာနော်ဒီလိုနော်ကျင်နာနာရှိတယ်မြေတာဘောဆိုလို့ဒီတရုတ်ပြည်တော့တရုတ်ပြည်မဟာယာနဘုန်းကြီးတွေကမဟာကရုဏာမြတ်စွာဘုရားရှင်ရဲ့မဟာကရုဏာတက်ကိုပေါ်အောင်တော်တော်သိရုပ်ခေါ်တတ်တယ်သူတို့ကလေမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုပူဇော်တဲ့နေရာမှာဦးဇင်းတို့ထေရဝါဒလောက်ကြီးသူတို့လောက်မပေါ်ကျူးနိုင်ဘူးပြောမယ်ဆိုရင်ဘုရားကိုကြည်ညိုတဲ့နေရာမှာဘုရားရဲ့တရားဓမ္မတွေကိုလိုက်နာတာတော့ထားပေါ့ကြည်ညိုဘုရားကိုကြည်ညိုတဲ့နေရာမှာတော့သူတို့အစံပဲဗျတနေ့ကုန်ဘုရားရှိခိုးမနေ့လည်းရှိခိုးမနေ့စောကြီးလည်းရှိခိုးမနေ့ညနေ့တော့ကြောက်ကိုရှိခိုးတာပဲဘုရားကောင်းတော်ပြီလေသူတို့ရွတ်တယ်မလားပူဇော်တယ်မလားသူတို့အတန်နေတဏှာတွေနဲ့ဆိုနေတာဘုရားကောင်းတော်တယ်တနေ့ကုန်ပဲညလုံးပဲတော့ဓမ္မနဲ့လောလို့ဘုရားကိုကြည်ညိုတဲ့နေရာဘုရားကိုချစ်တဲ့နေရာအဲဒီလိုပြောရမှာအဲ့ဒါတော့မဟာယာနပါလေနောက်သူကတတ္တဝါတွေပေါ်မှာမဟာကရုဏာဆိုတဲ့မေတ္တာနဲ့တကယ်ကျင်ကျင်နာနာသနာတတ်တယ်ဆိုတဲ့နေရာမှာလည်းပဲ
ဘာဝတိလတတ်တယ်လို့ဆိုရင်တတ္တဝါတွေကိုအကုန်လုံးဆိုတော့ဗာလဲတနာတတ်တယ်လို့စားတဲ့ချက်လေးတွေငှက်လေးတွေကစားနော်ဆိုတော့တနာချင်းကရုဏာတက်ပို့တယ်ဆိုပြီးမဟာကရုဏာဘာဝကိုပေါ်ကျူးတဲ့နေရာတော့သူတို့ကသားတယ်ဗျနားလို့ဖြစ်ဦးဇင်းတို့အသားစားနေတဲ့တတ္တဝါတွေပေါ့ဗာလဲတနာမညာရရောက်နော်တနာမကညာရောက်အဲတော့ကျင်ကျင်နာနာအဲ့ဒါဘာနဲ့ကျင်လဲကျင်ကျင်နာနာနာကျင်တယ်ဒါပါလေလူပြောတဲ့စကားကိုနားထောင်တော့အရင်ကပါလေနာကျင်တယ်လူဆိုရင်ကရပ်ပင်းနဲ့ကျင်တာနော်ဟုတ်ပြီဒီမဲ့တော့ပါလေကိုယ်စိတ်ကျင်နာခြင်းကိုဒါနာကျင်တဲ့သဘောပေါ့နော်တူးဖြူတတ်သောကြောင့်ဝေဒနာတွေပါလေဒုက္ခနာကျင်တဲ့ဝေဒနာတွေကိုနော်အဲ့ဒါတူးဖြူပလိုက်ကောင်းတဲ့ဝေဒနာတက်လေးကိုခံစားရတယ်ကျင်နာတော့တူးပြုတ်လိုက်တယ်ဆိုတော့ဗာလေကျင်ချင်းနာချင်းဗာလဲမရှိတော့ဘူးစိတ်လေကိုယ်စိတ်ကျင်နာချင်းဆိုကိုယ်စိတ်မခံမရနိုင်ဖြစ်တာဟောနာကျင်နေတာကိုပြောတာမှန်တော့နာကျင်လို့ရမှာကျင်နာဖြစ်တယ်ဒါပေမဲ့တပ်ပုံပြီးတဲ့လူကသဘောပေါက်တယ်နော်ရရင်နဲ့လားရပင်းနဲ့လားနော်သွားပြီးရေးတဲ့ကလည်းမမနဲ့ပေါ့အရန်ကိုချင်းချင်းနာနာကြည့်ပါတယ်ဆိုတော့ရိုက်ပင်းနဲ့သွားရေးလိုက်ရင်တော့အဲ့ဒါမှားတော့မှာနော်ကဲနောက်တစ်ခုကပါတယ်လေချမ်းသာတဲ့ဖြင့်ဒိဋ္ဌံအသောကြောင့်ဝေဒနာသည်ဒုက္ခချမ်းသာတဲ့ဖြင့်ဒိဋ္ဌံခုနကဆင်းရဲတဲ့ဖြင့်ပါလေဒိဋ္ဌံနိုင်ခဲ့အသိခံနိုင်ဒီကကြတော့ပါလေဝေဒနာအားလွယ်သောအခွင့်ပြီးခြင်းကြောင့်လွယ်တဲ့အခွင့်ဒုက္ခဝေဒနာလေးခံစားရတာလွယ်တာဒုက္ခကြတော့ဗာလဲမသက်တာဒီကလေးကြတော့ဗာလဲဆိုတော့ကာကွယ်စီဒုက္ခရမယ်ဆိုတော့ဘာခံရမှာလဲဒုက္ခဝေဒနာဘယ်လိုရပိတ်ကြည့်ပြီးတော့ခံနော်ကာကွယ်စီဒုက္ခငယ်ငယ်လေးကကြောက်တာအခုလည်းကြောက်တာအခုလည်းပြီးဖို့စစ်မယ်ဆိုတော့ငါလက်မောင်းယူချိုးမှဆိုဟာဘာပဲဖြစ်ကလေးတော့လည်းကြောက်တယ်လို့အခုလည်းပါလေကြောက်တာပဲညာနော်အဲ့ဒါပဲဖြစ်တာအဲ့ဒါဟိုမဲကိုရီးယားကနှိပ်တဲ့စက်ဒီပေါ်မှာဟိုမဲဇိမ်ကြပါလေသွားပြီးတော့ပလက်လန်သူကအောက်ကနေနှိပ်ပေးနေတယ်ဆိုတော့အဲ့ဒါဘာဖြစ်လဲအာသာယာလွယ်တော့ဇိမ်ကြတာပဲသူကတော့အဲ့ဒါပဲဖြစ်အဲ့ဒါစက်ပေါ်မှာသွားတက်ပြီးတော့ကလေးနှိပ်ခံနေတာပါနော်အဲ့ဝေဒနာပါလေလွယ်တော့ပုံပြီးတော့ကြောင်းနော်ဇိမ်တော်ကြသေးတယ်အမလီဘာဖြစ်သေးတယ်နော်အဲ့ဒါတော့ဒုက္ခရဲ့သဘောပေါ့ဗျာတဲ့နော်အဲ့တော့ဦးဇင်းတို့ကဘာတွေပြီးသွားပြီလဲဒုက္ခကြီးပြီးသွားပြီဒါပေမဲ့အာရိစိတ်ကလည်းကျေပြတ်နေပြီအာရိစိတ်ကမှဘာလဲဆိုတော့ကျေပြတ်သွားကြရရှိသေးတယ်နော်ကဲပါပြီခဏနားလိုက်ပါဦးနော်အားကချင်းစနေခဏခဏတစ်ချိန်မှနားလိုက်ပါ